နေ့သာသနာတော်နှစ်2566ခုကောသာတက္ကတိ1384ခုနှစ်ဘာဆိုလာပြေကျော်9ရက်ပေါ့ဘုရားကြီးတို့မိုက်တီရှိတော့10ရက်ပေါ့ခရစ်နှစ်2022ခုနှစ်ဇွန်လလဦးဇင်းတို့ရှိတော့20ဘုရားကြီးတို့မိုက်တီရှိတော့20ပေါ့ဦးဇင်းတို့ရှိ21ရက်ဟုတ်ကြမှာတော့ဝိပဿနာလုပ်ပြီးတရားငါကြီးဘယ်နှကြိမ်ရောက်ဖြစ်သွားပြီ69ကြိမ်မြောက်ပါဗျာ။ဒီမှာတော့ပြီးမှပဲအဲဒီကကြီးနဲ့ဟိုတရားကောင်းစင်ပေါ့လေ။ဟိုအပတ်စဉ်အနေနဲ့တော့98ကြကိုိမ်ကြည့်99ကြိမ်နော်ကျေပါ99ကြိမ်ရောက်ဝိပဿနာလုပ်ပြီးတရားဆိုတော့အဝိပဿနာလုံပြီးတရားကိုမောကြမနာကြကြသည်မီအဒေသနာတော်ပိုင်ရှင်ဒေသနာတော်ဥက္ကဖြစ်တော်မူသောဘုရားရှင်ကိုဥစွာပထမရှိခိုးကြရအောင်ရှင်ပြအတန်မကြပါဗျာဝိဟတံဒါဂရံသစ္စာလေးယတရားမြတ်ကိုကွက်ကပိတ်ဖုံးညံမြင်တုံအောင်ပြုတံပညာဝိဇ္ဇာတိဟုသောမိုက်တရားကိုအရဟတမညံတန်လျက်ဖြင့်ပဲ့ပြတော်မူပြီးထာတော်အထာဝီကာမံလူနတ်မြမတတဝါတို့၏အစီအပွားကိုအလွန်လိုလားတောင်းတတော်မူထာတော်နရဒေဝဟိတာဝဟံလူနတ်မြမတတဝါတို့အားလမ်းပြနိညွန်ဆုံးမသွန်သင်တော်မူလျက်လောကုလောကီနလီဆုံးကုန်အလုံးစုံသောဂုံတိန်တကိုစည်သိမ်ချမ်းသာကြုံငါရွယ်ဆောင်တော်မူတတ်ထသောကာရုဏိကံလူနတ်မြမတတဝါမြတနာจิตခင်မာကရုဏာတော်ရှင်လည်းဖြစ်တော်မူထသောအကံဇာတိယဇာပါရမီပုံညာနေမနိုင်ရှင်အရှင်တော်သီလသမာဓိပညာကုံတကကြောင့်မြတ်တရားဖြစ်သူရောက်တော်မူထသောအနန္တညာနံသဗ္ဗိညုတညာနာဇာတဆုံးပိုင်ချမရှိသောညာတော်လည်းရှိတော်မူထသောသံဗုဒ္ဓံဒုဒုဂုံရင်ဆုံးလင်ပေတ္တရှင်တော်မြတ်ဘုရားကိုအံတရားဟောတရားနာအမိမက်ကိုဘုရားတပည့်တော်သည်ဝန္ဒာမိတတ္တယုကျိုးမှန်ဆွဲချိုး၍ရှ िख ိုကတော်ပါ၏မြတ်စွာဘုရားသာဓုသာဓုသာဓုပါဗျာအ
ဒီနေ့ဦးဇင်းတို့ဆက်လက်ပြီးတော့29ချိန်မြောက်နော်ဝိပဿနာလုံးပေးတရားအနေနဲ့ပေါ့တော်တော်ဒီမှာဦးဇင်းတို့ဒီကကြီးတွေဒီကမကြီးလေအမှတ်မိလေလွယ်အောင်ပေါ့လေအမှတ်မိလေလွယ်အောင်တရားမြည်လေလေဦးဇင်းတို့ပြပြီးတော့အပေးဖို့တော့စိတ်ကူးလာစိတ်ကူးလာတယ်ပေါ့ဒီကကြီးတွေရှိတော့ကြိုတော်မပိုးပြစ်လိုက်ရဥစ္စာဓမ္မဦးဇင်းတို့ဒီမှာဝိပဿနာလုံပေးတရားအနေနဲ့ဟောတော့ဒီအပိုင်းတွေကပဲဆက်ပြီးတော့ဟောကြရမှာပေါ့ဟောရမှာဖြစ်တော့အခုလက်ရှိရောက်နေတဲ့အပိုင်းကတော့ဦးဇင်းတို့ဒါမက္ကမက္ကညဏတဒနာဝိသုဒ္ဓိပိုင်းပေါ့အဲ့တော့မက္ကမက္ကညဏတဒနာဝိသုဒ္ဓိပိုင်းကိုဦးဇင်းတို့ဟောကြနာကြားကြရမှာအဲ့တော့ဒီမက္ကမက္ကညဏတဒနာဝိသုဒ္ဓိပိုင်းကိုစပြီးတော့ရောက်ပြီဆိုတဲ့ကဝိပဿနာလုံပြီးတရားလို့ဆိုတဲ့အတိုင်းဒါဝိပဿနာပိုင်းကိုရောက်ပြီပေါ့ဝိပဿနာပိုင်းကိုရောက်ပြီဆိုတော့ဒုဒကကြီးတွေဒကမကြီးတွေအနေနဲ့ကနည်းနည်းလေးတော့ဟိုကြိုးတော့ကြိုးစားပြီးတော့နားရမှာပဲကြိုးတော့ကြိုးစားပြီးတော့နားရမယ်ဆိုလို့ပြောချင်တာကဘုရင်တို့ရှိကတော့ဥမာဆိုကြပါစို့အတိလဝိသုဒ္ဓိပိုင်းအစိတ်တဝိသုဒ္ဓိပိုင်းဒီပိုင်းတွေမှာတော့ကိုကလိုက်ပြီးတော့ဟိုကိုလက်လှမ်းမိနေတာပေါ့ဥမာသီလတရားတွေကိုစောင့်တည်တယ်အဲသမထကမ္မဋ္ဌာန်းတွေကိုအားထုတ်တယ်စိတ်တဝိသုဒ္ဓိပိုင်းအဲနောက်တကဒိဋ္ဌိဝိသုဒ္ဓိပိုင်းနည်းနည်းကူးတဲ့အခါကျတော့ဓကမ္မဋ္ဌာန်းလောက်မိမိကစားအားထုတ်ပြီးတော့ယုတ်ဒိဏ္ဏနေသိသိဖို့ကြိုးစားတဲ့အပိုင်းတည်းလေမိမိလက်လှမ်းမိဒီဘက်ဝိပဿနာအပိုင်းကျတော့ဒီဒိဋ္ဌိဝိသုဒ္ဓိနဲ့ကင်္ခာဝုဒ္ဒနာဝိသုဒ္ဓိပြီးမှမက္ကမက္ကညဏတဒနာဝိသုဒ္ဓိကူးရလာဆိုတော့အဲ့ဒီမှာကြတော့ဦးဇင်းတို့ဗာပြစ်တုံဆိုတော့နည်းနည်းလေးတော့ဟိုဒီဒိဋ္ဌိဝိသုဒ္ဓိနဲ့ကင်္ခာဝုဒ္ဒနာဝိသုဒ္ဓိနဲ့ကိုကမပြည့်စုံထားသေးဘူးဆိုရင်အဲဝိပဿနာပိုင်းကုဖို့မှာတော့နည်းနည်းလေးခက်ခဲတာပေါ့တိုးတော်လေဦးဇင်းတို့ဟိုဒီလိုပဲအဲနာယူရင်းနာယူရင်းဟိုကိုကပို့ပြီးတော့ဒီတရားတွေနဲ့အရင်နှီးမယ်အကြောင်းဝင်လာမယ်ပေါ့အဲ့တော့나ယူရင်나ယူရင်ဆိုတာနဲ့ပတ်သက်လို့ဦးဇင်းတို့တရားနာတာနဲ့ပတ်သက်လို့တို့တကကြီးတွေမိုင်းတွေကဒီအကျိုးကျေးဇူးပေါ့နော်ဒါတော့သိပြီးသားတို့တော့ဓမ္မဦးဇင်းဗာပြောချင်တော့ဆိုတဲ့အခါကျတော့တကယ်လက်တွေ့ရှုတဲ့အခါမှာအဲ့တချို့တချို့ပေါ့ညယောဂီတွေဒီကိုယ့်ဘာကိုယ်တကူရေးပေါ့အားထုတ်တဲ့အပိုင်းအခက်အခဲတွေများစွာရှိခက်ခဲတွေများစွာရှိတယ်ဆိုတာဆိုကြပါစို့အဝင်လေထွက်လေလို့ကမ္မထမ်းနဲ့စာပြီးတော့အာနာပါနာကိုဒါတမာအာနာပါနာနဲ့တမာတိထူထောင်နေဆိုကြစို့အဝင်လေထွက်လေကိုကိုကတကယ်တော့မသိတာမဟုတ်ဘူးဝင်လေထွက်လေလေးကိုလည်းသိနေတယ်ဝင်လေထွက်လေပေါ်မှာတပြေးပြေးနဲ့ခုနဟိုစိတ်ကတော်တော်လေးငြိမ်းသွားတဲ့အခါမှာအရှိအတို့အစလဲစုံစသည်အပြင်ဒါမျိုးကိုလည်းမိမိကရှုနိုင်နေတယ်တချို့ဆိုရင်အယောင်လင်းပေါ်တာတို့ကွာနမိတ်ပေါ်ထင်းနေတာတို့ဒါလိုရှိတတ်တယ်သို့တော့ယောဂီကကိုတယောက်တည်းဆိုရင်ကိုရောက်နေတဲ့အခြေအနေကိုကိုကမသိဘူးမသိတဲ့အခါကျတော့ဘာဖြစ်တုံဆိုတော့ဆရာသမားကြီးလည်းပဲမဝင်မရဲနဲ့ပေါ့နော်ဆရာသမားနဲ့တရားဆွေးနွေးတဲ့အခါမဝင်မရဲနဲ့ကိုကနေ့စဉ်ဒါကိုပဲဟိုတရားနေရှိကိုမရောက်ဘူးလို့ဒီလိုမျိုးစိတ်မှပေါ့မှတ်နေတာပေါ့အဲ့ခါကျတော့ကိုရှိကိုမရောက်ဘူးဒါပေမဲ့အဲ့လိုယောဂီမျိုးတွေဒီနောက်ဆုံးဆရာသမားတွေကအားပေးပြီးတော့တရားလေးကိုမှန်မှန်ရှောက်တရားလေးကိုမှန်မှန်ဆွေးနွေးဆိုတဲ့ကအခြားအခြားယောဂီတွေနဲ့ရောပြီးတော့တရားလျှောက်ကြတယ်လျှောက်တော့ဆိုကြပါစို့ကိုရှိမှာအဲတမရပိုင်းအနမိတ်ပေါ်နေတဲ့ပုဂ္ဂိုလ်အဝတိဘော၅ဌာန်ကိုအဋ္ဌာန်အဋ္ဌာနာပါရမီပေါ်လေအဋ္ဌာန်ကိုလေ့ကျင့်နေတဲ့အဋ္ဌာနာဝတိဘော၄ကျင့်နေတဲ့ယောဂီတွေအဇန်သမပတ်တွေရလို့ဇံဝင်သားနေတဲ့ယောဂီတွေဇန်ငါဆင်ကျင်တဲ့ယောဂီတွေဇတ်တရားဖြစ်ပေါ့ဟိုတစ်ဖက်မှာလည်းပဲဥပမာနည်းနည်းလေးဒီသမထကပြီးလို့ပဲအာနာပါနလောက်ပြီးလို့ကတိုင်းနေနဲ့အဇန်သမပတ်ရှင်းပါကိုတခါလေကူးပြီးတော့သွားနေတဲ့ယောဂီတွေအဲ့ယောဂီတွေကဒီတရားဆွေးနွေးမှုကိုသူတို့ကကြားရတယ်နောက်ဗာပြစ်တုံဆိုတဲ့အခါကျတော့ခုနရုပ်တည်နံနေကိုလည်းပဲရှုဘွားသုံးသပ်နေတဲ့ယောဂီတွေကအာယုတ်ကိုဘလို့ရှုရတယ်အဘယ်ပိုင်းရောက်နေပြီအဲဆိုကြပါစို့စကုကြီးလေးကိုဘလို့ရှုတယ်
ဇဂုအကြီးဆိုရင်ဒီမျက်စိမှာရှိတဲ့ယုတ်ကလတွေကကြီးတဲ့ယုတ်ကလကိုသိမ့်စီပြီးတော့အပြင်ကရူပယုံအာယုံယူကြည့်စသည်အားဖြင့်ဆရာသမားကလည်းပြောသူတို့ကလည်းအဲ့ဒါကိုဟိုဘေးကယောဂီတူကရှောက်ထားတာကိုကြာအဲ့မှာစိတ်ကဘာဖြစ်လာတော့ဆိုတဲ့အခါကျတော့စိတ်အားထက်သန်လာတာပေါ့နော်စိတ်အားထက်သန်လာတယ်နောက်တခါပို့ပြီးတော့အားရစရာကောင်းလာတော့ဩငါတို့မှလည်းဒီလိုလေးတွေရှိနေတာပဲဥပမာဆိုကြပါစို့အာနာပါနနဲ့အားထုတ်တဲ့ပုံကတခါလေကိုအလင်းရောင်ပေါ်နေတယ်နမိတ်ထင်းနေတာကိုကသတိမထားမိဘူးဝင်လေထွက်လေကိုတော့ကြိုးစားပြီးရှုတယ်အဲဒီလိုနဲ့သွားနေတဲ့ယောဂီတယောက်ကအစွန်းဆုံးကပြောသလိုပေါ့ဘေးကကိုနဲ့အတူတူနေတဲ့သတင်းသုံးပေါ့တနည်းအားဖြင့်တရားထုတ်ဖို့ဖွဲ့ဖို့ကိုယ့်ရဲ့ဓမ္မမိတ်ဆွေကဟောဒါလေးကိုတော့ငါဒါမျိုးလေးရှိသလားဆိုအဲ့မှပြန်ပြီးတော့တတိကမိရင်းနဲ့အဲအတော်တန်ပေါ့ဟိုဟိုမြန်မြန်တော်တော်တန်ဆိုတာခက်မြန်မြန်လေးနဲ့အောင်မြင်သွားတဲ့ယောဂီမျိုးတွေလည်းဦးဇင်းတို့ကြုံရပါတယ်ဒါကြောင့်မလို့ဦးဇင်းတို့ယောဂီတွေကိုပြောတဲ့အခါမှာတရားဆွေးနွေးတာကိုတော့မကြောက်ပါနဲ့အဲကိုရောက်နေတဲ့အခြေအနေနော်ကိုယ့်ရဲ့ဟိုရောက်နေတဲ့အခြေအနေကိုရှောက်တောင်ရှောက်ပြီးတော့အများနဲ့ရောပြီးတော့လိုက်လာပါအများနဲ့ရောရောလိုက်လာပြီးတော့အများတွေပြောတာကိုလည်းကိုကနားထောင်မင်းကိုယ့်ရဲ့အခြေအနေကိုလည်းကိုကပြန်စင်ရင်သုံးသပ်မယ်ဆိုရင်တရားကအရှိကိုဟိုမြန်မြန်ရောက်နိုင်နေဆိုတာပေါ့ပြောချင်တာကဘာလဲဟိုတရားမွေးကြီးတခုတော့တက်ရိုက်နားလိုက်တာမဟုတ်ဘူးဒါပေမဲ့ခုနတရားဆွေးနွေးခြင်းအပြင်အခြားအခြားယောဂီတွေကအတွေ့အကြုံတွေအဲဖြတ်သန်းမှုတွေအခက်အခဲတွေရှိတာပေါ့တရားဆွေးဟိုအားထုတ်ပြီးဆိုတော့အဲ့ခက်ခဲတွေကိုကိုကကြားနာပြီ။အော်ငါလည်းဒလူလေးကြဒလူလေးကြော်လိုက်ရမှာပဲဆိုတာသိနေတိုးတက်တာ။အဲ့လိုပဲကိုလည်းဒီမှာပြောချင်တာကဒီကလေးမှကိုကငါဒီအစီအင်းတော့မရောက်ပါဘူးလေမရောက်သေးပါဘူးလေဆိုတဲ့အခါကျတော့တရားကအလိုလိုတိုးတက်ကြီးတွေဒီကမကြီးတွေနဲ့ကြတော့ဟိုစိတ်ထဲမှာပေါ့နော်။ဟိုနည်းနည်းတော့ဟိုလလန်းမမီသလိုဖြစ်တာပေါ့။အဲ့တိုးတော်လည်းပြောချင်တာကနားတော်နာယူပါ။အဲကြီးသူတော်များတယ်လို့တို့ပြောချင်တာ။ကောင်းပြီအဲ့တော့ဦးဇင်းတို့ကဒီဟိုဒိဋ္ဌိဝိတ္တိကိုသွားတော့မယ်ဆိုတော့ဦးဇင်းကတော့ဒီမှာဟိုတို့တကကြီးဒီကမကြီးလေးအတုယူလို့ရအောင်နောက်တခါတကယ်လက်တွေ့ကျင့်တဲ့အပိုင်းမှာတို့ရှေ့ကသူတို့ကောင်းကြီးဘယ်လိုကျင့်သွားတယ်ဆိုတော့ကျင့်ခွက်ကိုရှုခွက်တွေပေါ့နော်တကယ်ရှုသွားပုံလေးပေါ့ဒါလေးတွေကိုလည်းတို့တကကြီးဒီကမကြီးတွေကိုဟိုတခါတည်းကို့အားကြအတူယူနိုင်အောင်ပေါ့နော်အကိုအနေနဲ့စန္ဒမူနာထားပြီးတော့ဒီသူတော်ကောင်းကြီးလေးကိုစန္ဒမူနာထားပြီးတော့အားကြအတူယူစရာကောင်းဟိုတို့တကကြီးတွေနဲ့ရင်းနှီးပြီးသားပါပဲဒီတိတ်တာဆိုတဲ့ဒီမထေရအကြောင်းပေါ့နော်တိတ်တာဆိုတဲ့မထေကြီးရဲ့အကြောင်းကိုဒီမှာတော့ထည့်ပြီးတော့ဟောသွားရအောင်အဲ့တော့မဟုတ်ခင်တော့ဦးဇင်းတို့ဒီဝိပဿနာအကြောင်းကိုလည်းနည်းနည်းလေးစပြီးတော့ကြောင်းခဲရအောင်နောက်ပြီးတော့မှဒီဝိတုလေးနဲ့ကပ်ပြီးတော့ရှင်းပြီးတော့သွားလိုက်လို့ရှိရင်တော့တို့တကကြီးရဲ့ဒီကမကြီးပို့ပြီးတော့အနားလေသဘောပေါက်လိမ့်မယ်လို့ဒီလိုထင်ဒီလိုယူဆလို့အဲ့တော့ဦးဇင်းတို့ဒီဝိပဿနာအကြောင်းကပြီးခဲ့တဲ့ဘက်ကတော့လည်းဦးဇင်းတို့ဆက်လို့ဆက်ခဲ့ပြီးသားပေါ့အဲ့တော့ဒီမက္ကမက္ကညနာဒန္တနာဝိတုဒ္ဓိပိုင်းရောက်လာပြီဆိုရင်ဒါဒိဋ္ဌိဝိတုဒ္ဓိပိုင်းနဲ့ဒိဋ္ဌိဝိတုဒ္ဓိပိုင်းကိုဒါကြကြနာနာရှုပွားသုံးသပ်ခဲ့ပြီးသားဖြစ်နေရမယ်ဒီနေ့အပြင်ဒိဋ္ဌိဝိတုဒ္ဓိနဲ့ပြည့်စုံနေရမယ်အဲ့တော့ဒိဋ္ဌိဝိတုဒ္ဓိနဲ့ပြည့်စုံနေရမယ်ဆိုတဲ့အတွက်အော်ဘာပန်းသွားတော့နာမရူပံပြိစေတာညံညံနဲ့ကဒါပါသွားပြီပေါ့အဲ့တော့ဦးဇင်းတို့ဝိပဿနာညံ10ပါးဆိုရင်တခါကြီးဒီမိုက်ကြီးတတိလေးထားကြည့်ပေါ့နာမရူပံပြိစေတာညံနဲ့ပြစ္ဆယပြိကညံမပါဘူးနော်တမတနာညံကစတယ်ဒါလေးလည်းပဲတတိချက်သွားရတယ်အဲ့တော့နာမရူပံပြိစေတာညံကဟိုညံစဉ်ရတော့သူကဒီပါပေမဲ့ဝိပဿနာညံထဲမှာမဟုတ်ဘူးဝိပဿနာညံထဲမှာမပါဘူးဒါလေးလည်းကိုကသိခဲ့ဖို့လိုတယ်အဲ့တော့နာမရူပပရိစေတဉာဏ်ရနေခြင်းသည်တနည်းအားဖြင့်နာမရူပပရိစေတဉာဏ်ရအောင်ကြိုးစားနေတိုင်းဒီဝိပဿနာမရသေးဘူးဝိပဿနာကိုမကူပါသေးဘူးတို့လည်းနားလည်ရတယ်ဒါဦးဇင်းတို့ရှင်းကလည်းအချိန်ကြီးတော့ပြောခဲ့ပြီဘာလို့တိုက်ပြောနေရတာတုံးဆိုတဲ့အခါကျတော့ဟိုယနေ့ခေတ်တို့တက္ကမကြီးတွေတက္ကမကြီးတွေလည်းဒါဟိုကြားနေကြရတယ်မြင်နေကြရတာရှိတာပဲကိုယ်ပန်ဝန်းကျင်နေမှာဒီကြောကနာမရူပပရိစေတဉာဏ်နဲ့ဝိပဿနာဉာဏ်ကိုလည်းမကွဲဘူး။တနည်းအားဖြင့်ပြောမယ်ဆိုရင်နာမရူပပရိစေတဉာဏ်မရသေးဘဲနဲ့အဲဝိပဿနာကိုရှုကျင်နေအဲဒါလိုဖြစ်နေတာပေါ့။ဒါကြောင့်မလို့ဦးဇင်းတို့ဝိပဿနာမရှုခင်မဲ့တဲမှာကိုကနာမရူပပရိစေတဉာဏ်ဒီရနိုင်ပြီဖြစ်ရမယ်။အဲဒီသဘောကိုလည်းကိုကနားလည်တာ။ Okay နောက်တစ်ချက်အဲနာမရူပပရိစေတဉာဏ်ရပြီတနည်းအားဖြင့်ဒိဋ္ဌိဝိတ္တိနဲ့ပြည့်စုံပြီဆိုတဲ့သူတော်ကောင်းကတခါကြီးဒီခုနပြောတဲ့အဲ့ဒီ
ဟိုဦးဇင်းတို့စီဒီပုံလေးမှာပြန်ကြည့်လိုက်လို့ရှိရင်ဘယ်ကိုရောက်သွားတော့ဆိုတော့ကင်္ခာဥဒ္ဒနာဝိသုဒ္ဓိပိုင်းမှာအဲ့တော့ကင်္ခာဥဒ္ဒနာဝိသုဒ္ဓိပိုင်းမှာလည်းပဲဦးဇင်းတို့ဒီဘက်ကဉာဏ်စင်နဲ့ကြည့်ရင်ပစ္စယပရိက္ခဉာဏ်ရာပြီးဖြစ်နေအောင်မယ်။ဟောကြည့်အဲ့တော့ဒကာကြီးတွေဒကာမကြီးတွေအဲ့ဒီကင်္ခာဥဒ္ဒနာဝိသုဒ္ဓိပိုင်းဒီဦးဇင်းတို့ဒီသစ္စာ၄ပါးကလှည့်ပြောလို့ရှိရင်ဒီဒိဋ္ဌိဝိသုဒ္ဓိပိုင်းမှာသိရမယ်ယုတ်တရားနန္တရားဒီဟုသောနာမရူပပရိစ္ဆေဒဉာဏ်ပိုင်းကဒုက္ခသစ္စာကိုသိတာပဲ။နောက်ကင်္ဃာဝုဒ္ဒနာဝိသုဒ္ဓိပိုင်းမှာအကျုံးဝင်တာကတော့ဦးဇင်းတို့ဒါသမုဒိယသစ္စာပေါ့နော်။ယုတ်တိနန္တကိုဖြစ်ပေါ်စေတတ်တဲ့သမုဒိယသစ္စာပေါ့။အဲတော့ဒီဒုက္ခသစ္စာနဲ့သမုဒိယသစ္စာဒီဟုသောဒီသင်္ခါရတရားတွေကဝိပဿနာရဲ့အရှုခံတလို့နားလည်ရမှာ။အဲတော့ဝိပဿနာရဲ့အရှုခံအဲတော့ဝိပဿနာရဲ့အရှုခံကိုကိုကသိပြီးမှဝိပဿနာလေရှုရမယ်လို့ဒီလိုမျိုးနားလည်ရမယ်။ဒါဥစဉ်ပြီးခဲ့တဲ့အင်္ဂါနေ့ပေါ့။အင်္ဂါနေ့ကအဲ့ဒီမှာဟိုနိုင်ငံသူယောဂီတယောက်အဲသူကလည်းပဲတရားအပတ်စဉ်ဆွေးနွေးတဲ့ခါကျတော့သူကရနေတော့ဒီလက္ခဏာပြစုပ္ပန်ပဋ္ဌာန်ရောက်နေ။ဒါပေမဲ့သူ့ရဲ့ဟိုဓမ္မမိတ်ဆွေတယောက်ဒီဝိပဿနာကိုသူကအကူကျင်လို့ဒီလိုဟိုပြောတာပေါ့နော်။အဲ့တော့ခုလက်ရှိရှုနေတာဘာလဲရှုနေလဲဆိုတော့အာနာပါနကမ္မဋ္ဌာန်းကိုရှုနေတယ်။အာနာပါနကမ္မဋ္ဌာန်းကိုရတဲ့တော့သူကရုပ်တဏ္ဍာန်တွေကိုသိသိပြီးနေပြီ။ဒါပေမဲ့အာနာပါနကိုစပြီးတော့ရှုတယ်။အာနာပါနကိုစပြီးရှုတော့အာနာပါနကိုအာနာပါနမာဒင်ပေါ့သူကဝိပဿနာကိုကူးခြင်းတယ်။ကောဟုတ်ပြီအာနာပါနမှာဝိပဿနာကူးခြင်းအဲ့အာနာပါနကမ္မဋ္ဌာန်းမှာရှိတယ်ဒီကနဝင်လေထွက်လေလေးပေါ့အဲ့ဝင်လေထွက်လေကိုဓာတ်ခွဲနိုင်မလားဆိုတော့ तू ကခွဲတော့ခွဲနိုင်တယ်ဒါပေမဲ့ तू ကမခွဲဘူးဆိုလို့ကယုတ်ကမ္မဋ္ဌာန်းကမ္မဋ္ဌာန်းကိုပြီးထားတယ်ဒါပေမဲ့အဲ့ယုတ်ကမ္မဋ္ဌာန်းကမ္မဋ္ဌာန်းကိုမခွဲဘဲနဲ့ဒီဝင်လေထွက်လေကကနမတိမင်းမှုကို तू ကအနိစ္စဒုက္ခအနတ္တရှုလို့ရမလားဒါလို့မေးတာပေါ့အဲ့တော့အဲ့ဒါကိုဦးဇင်းတို့ကဒါကြောင့်မလို့ဒကာကြီးတွေဒကာမကြီးတွေဒီနေရာမှာအဟိုတိုက်ဆိုင်တာလေးတခုပေါ့ဦးဇင်းတို့မှာပြောချင်တာကပညာနဲ့ပရမတ်ကိုတော့ကိုကကွဲဖို့လိုတာအပညာတည်ဝိပဿနာကအရှုခံအာယုံမဟုတ်ဘူးအဒီလိုနားလည်ထားရမှာပေါ့အဲ့တော့ဆိုကြပါစို့ခုနဝင်လေထွက်လေကိုအဲ့လိုမျိုးဝင်လေထွက်လေကခုနမတည်မြဲမှုပေါ့ဟိုပြက်နေတဲ့သဘောပေါ့အဲ့ဒါကိုလက္ခဏာကြီးသုံးနဲ့တင်ရှုလို့ရလားမရဘူးလို့ပြောတော့နောက်တစ်ခုဒါဆိုလို့ရှိရင်လူတွေခုနတတဝါတွေပေါ့အတတဝါတွေခုနတည်ကြည်ပြည့်စည်သွားတယ်အဲ့တတဝါတွေကတည်ကြည်ပြည့်စည်မှုကိုကြည့်ပြီးတော့ဝိပဿနာရှုလို့မရဘူးလားဆိုလို့ရင်ကသူကပရမတ္ထကိုသူကပရမတ္ထဓာတ်သားကိုပရမတ္ထဓာတ်သားတွေကိုလက္ခဏာကြီးသုံးနဲ့တင်းပြီးတော့ရှုရမယ်ဆိုတော့လက်မခံခြင်းတဲ့သဘောပဲအတိဘယ်ကဟိုအဲ့တော့ဟိုဒီပညာတွေကိုပဲလိုက်ပြီးတော့ဟိုဖြစ်မှုပြက်မှုတွေကိုကြည့်နေတယ်အဲပြိုကွဲသွားတယ်ပျက်စီးသွားတယ်ပေါ့နော်သဘောတွေကိုကြည့်ပြီးတော့လက္ခဏာကြီးသုံးနဲ့တင်းလို့မရဘူးလားလို့လိုမိတာအဲ့တော့သူကဟိုတက်တဲ့ဒါကတော့ဟိုပြောရတာပေါ့နော်အဲ့တော့မရပါဘူးရှုလို့မရဘူးဘာဖြစ်လို့လဲဆိုတော့ပညာဖြစ်နေလို့ပညာဒီဝိပဿနာရဲ့အရှုခံအာယုံမဟုတ်ဘူးအဲဒါလို့ပြောရတာပေါ့အဲ့တော့ဒကာကြီးတွေဒကာမကြီးတွေဒီမှာလဲကြည်ကြည်ပေါ့ဒီနာမရူပပရိစ္ဆေဒဉာဏ်ပိုင်းမှာယုတ်ဉာဏ်တွေကိုသိထားတယ်ဆိုတော့အဲ့မှာဝိပဿနာရဲ့အရှုခံကိုသူကဒါတစ်ဖက်ကန်းခတ်သူသိနေပြီဒုက္ခသစ္စာပိုင်းနောက်ဘက်ကကနဒိဋ္ဌိဝိသုဒ္ဓိကိုရောက်သွားပြန်ကင်္ဃာဝိတ္တနာဝိသုဒ္ဓိကိုရောက်နေတဲ့အခါမှာလဲပဲတို့တူပဲသူဒီဒီယုတ်ဉာဏ်တွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားကိုကောင်းကောင်းသိသိတတ်နေပြီ။အာသမုဒိယတိသာကိုဒါသူတစ်ဖက်ကန်းကသိပြီပေါ့။အဲ့တော့သမုဒိယတိသာဆိုတော့ဒကာကြီးတွေဒါပရိသသမုပ္ပါရှုခွဲဆိုတာအကျုံးဝင်ပြီးတဏှာကနေမူတဲပြီးတော့နော်။အပရိသသမုပ္ပါအင်္ဂါရက်တွေအကုန်လုံးဒီဒါသမုဒိယတိသာထဲမှာအကျုံးဝင်တယ်။အဲဓမ္မစကဗောဓနာတုတ်တံဓမ္မစကြတုတ်တံအရာဆိုရင်တော့ဒါတဏှာကိုဥတည်ပြီးတော့သမုဒိယတိသာအနေနဲ့ဟောတယ်။အဲတိဋ္ဌာယနာတုတ်တံတို့မှာကြတော့ဒါဒီပရိသသမုပ္ပါအင်္ဂါရက်တွေကိုဒါသမုဒိယသစ္စာအနေနဲ့ဒီလိုလေဟောထားတာရှိတော့ဒါဒီသမုဒိယသစ္စာပေါ့အဲဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ပါးကိုဒါဝိပဿနာမရောက်ခင်မှာဒါသိထားရတယ်အဲ့တော့ကောင်းပြီခုဝိပဿနာဘိုင်းကိုရောက်ပြီပေါ့မက္ခမက္ခဉာဏတသနာဝိသုဒ္ဓိဘိုင်းကိုရောက်တော့တကယ်ကြီးညံနေဘက်ကကြည့်ရင်တမတနာဉာဏ်ကစတယ်အဲတမတနာဉာဏ်ဆိုတာသုံးသပ်တာပဲအဲ့တော့သုံးသပ်တယ်ဆိုတော့ဘာကိုသုံးသပ်လဲဆိုတော့ဒီပရမတ္ထဒန္တာတွေကိုအဲလက္ခဏာကြီးသုံးနံတင်ပြီးတော့သုံးသပ်ရှုပွားနေတဲ့အပိုင်းအဲဒါကိုမကမကဉာဏတသနာဝိသုဒ္ဓိထဲမှာအကျုံးဝင်တဲ့သမတနာဉာဏ်လို့ဒီလိုခေါ်တာပေါ့။ကောင်းပြီအဲ့တော့တကယ်ရှုတော့မယ်ဆိုတဲ့သူတော်ကောင်းကတကကြီးတကမကြီးတွေရုပ်ကိုပဲရှုရှုနာမ်ကိုပဲရှုရှုပေါ့။ဘယ်လိုရှုနည်းနှမျိုးလေးတော့ဒီမှာခဏလေးပြောခဲ့တာပေါ့။အ
အော်ဦးဇင်းတို့ကလာမသမ္မတနာနီးလို့ခေါ်တဲ့နေရာဥပါရေအနာကဒီနေရာမှာတော့အနုဒဓမ္မဥပဒနာပေါ့နော်အဲဒီလိုနှစ်ခုခွဲပြောရင်တော့ပို့ပြီးတော့နားလဲပါတယ်အဲတော်တော်ဦးဇင်းတို့ခွဲတာတွေတော့ရှိပါတယ်ဟိုကလာပသမ္မတနာနီးအဒါနဓမ္မတနာနီးဆိုပြီးတော့ဒီလိုခွဲထားတာတော့ရှိတယ်အဲတော်တော်ဒီနေရာမှာတော့ဦးဇင်းတို့ဟိုကလာမဓမ္မတနာနီးနဲ့ဒီအနုဘဒနော်အနုဘဒဓမ္မဓမ္မတနာဆိုအခုပဲဦးဇင်းတည်ပြီးတော့ဟောတာကိုရေးထားတယ်အကြောင်းကတော့ဟိုနားလည်ကလို့လို့ပါအဲ့တော့ကလာမဓမ္မတနာနီးကိုနေရဝိပဿနာလို့လည်းဒီလိုခေါ်တာပေါ့နေရဝိပဿနာလို့လည်းပြီးတော့အနုဓမ္မအနုဘဒဓမ္မဝိပဿနာဆိုပြီးဒီမျိုးကိုပြောရင်တော့ဒီကရေးတယ်မိုက်ဒီနားလည်မှာပါအဲ့တော့ကလာမဓမ္မတနာနီးဆိုတာကလာမဆိုတာအပေါင်းစုဒီလိုတော့နားလည်ထားလိုက်ပေါ့အပေါင်းစုဆိုတော့ဗာအပေါင်းစုလေဆိုတော့သူကယူမှဆိုကြပါစို့ခုနပရမတ္ထဓာတ္တာတွေရှိတယ်နာမရူပပရိစ္ဆေဒဉာဏ်ရသိသိထားတဲ့နာမရူပဟိုပရိစ္ဆေဒဉာဏ်ရသိသိထားတဲ့ရုပ်တ္တဏ္ဍီရှိတယ်နောက်တခါပိစ္ဆံပရိက္ခဉာဏ်ရသိသိထားတဲ့အကြောင်းတရားအကျိုးတရားပေါ့အကြောင်းတရားအကျိုးတရားဒီထဲမှာပရိသတ်သမုပ္ပါအင်္ဂါရတ္တိပါရင်ပရိသတ်သမုပ္ပါအင်္ဂါရ12ရပ်ပေါ့ပရိသတ်သမုပ္ပါအင်္ဂါ12ရပ်ပေါ့အဲဒါတွေဒီဒါဝိပဿနာရဲ့အရှုခံအာယုံဖြစ်တယ်အဲ့ဒါတွေကိုပေါင်းစုပြီးတော့ရှုမယ်ပေါ့ပေါင်းစုရှုတော့ဆိုကြပါစို့ဒီပရမတ္ထဓာတ်သားတွေကိုဦးဇင်းတို့နှစ်ပုံခွဲပြီးရှုမယ်ရုပ်တရားကတစ်ပုံနာမ်တရားကတစ်ပုံဒါဆိုယုံနာနှစ်ပါးနည်းနဲ့ရှုတယ်အဲ့မှာအတိတ်အနာဂတ်ပစ္စုပန်လည်းမခွဲဘဲနဲ့တပ်ပန်ရူပန်ဆိုပြီးတော့ဒီလိုရှုပေါ့ဒီလိုရှုလို့လည်းရတယ်အထို့တူပဲနောက်တစ်ခါဝေဒနာခန္ဓာ၅ပါးနည်းနဲ့သွားမယ်ဆိုခုနယုံနာနှစ်ပါးနည်းနဲ့သွားမယ်ဆိုယုတ်တရားကိုနန္တရားကိုတစ်ပုံပြီးရှုဒါလည်းပဲလာဘတမတနာနိနိယပြေညဝိပဿနာပေါ့နော်ဟောနောက်တစ်ခါခန္ဓာ၅ပါးနည်းနဲ့သွားမယ်ဆိုလို့ရှိရင်ယုတ်တရားကိုတစ်ပုံနန္တရားကို၄ပုံပုံပြီးတော့ယုတ်တရားဘက်ကရူပခန္ဓာဆိုတစ်ပုံနန္တရားဘက်ကဝေဒခန္ဓာတင်ညခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုပြီး၄ပုံပုံပြီးရှုတယ်ပေါ့ခန္ဓာ၅ပါးနည်းနောက်အာရဏ12ပါးနည်းဓာတ်18ပါးနည်းပေါ့နော်အာရဏ12ပါးနည်းဆိုတော့ဦးဇင်းတို့ဟိုအာရဏယုတ်တိတဲ့ကအပုံကိုသူကပို့ပြီးတော့တို့ပုံလိုက်တာပေါ့စက္ကာယနာသောတာယနာခန္ဓာယနာရူပယနာတတယနာခန္ဓာယနာတတယနာဖောရဘာယရဏပေါ့စက္ကာယနာသောတာယနာခန္ဓာယနာဇိဝယနာကာယယရဏဆိုပြီးတော့တို့ယုတ်တရားကို10ပုံလောက်ပုံလိုက်တာပေါ့ပြီးတော့အဲယုတ်တရားကျန်တဲ့ကျွန်းကျန်တဲ့ယုတ်တရားရှိတယ်အဲယုတ်တရားတွေရဲ့စိတ္တသိက္ခာတွေကိုတပုံပုံနေပေါ့အပိရကအနန္တရားကိုတပုံအတိစိတ်ကိုပေါ့တပုံပုံတာပေါ့တိစိတ်ဝိညာဉ်ကိုတပုံပုံတော့ဒါအာရဏ12ပါးနည်းဖြစ်တာပေါ့ဟောဓာတ်18ပါးနည်းကြတဲ့အခါကျတော့အတူတူပဲယုတ်တရားကိုတော့ဦးဇင်းတို့10ပုံလို့ပြောပြောပေါ့17ပုံလို့ပြောပြောပေါ့10ပုံလို့ပြောမယ်ဆိုရင်တော့တိတံတက်တက်ကတော့ယုတ်တရားတက်တက်က10ပုံစက္ကစကုဒ္ဒသောဒ္ဒကာဏဒ္ဒသီမဒ္ဒကာယဒ္ဒရူပဒ္ဒတဒ္ဒကာဏဒ္ဒဖောဒ္ဒဗ္ဗဓမ္မဒ္ဒဆိုပြီးဖောဒ္ဒဗ္ဗဒ္ဒတိပေါ့10ခုဓမ္မဒ္ဒထဲမှာတော့ဒုက္ခမယုတ်တွေလည်းပါတယ်စိတ္တသိက္ခာတွေလည်းပါတော့သူကတော့စိတ္တသိက္ခာတွေလည်းအကျုံးဝင်တယ်တို့တော့ယုတ်တရားထဲမှာဆိုရင်10ပုံကတီးတန့်ယုတ်တက်တက်နောက်တစ်ပုံကတော့ယုတ်တရားကဟိုဘက်ကနန္ဒရားထဲကစိတ္တသိက္ခာတွေကိုပါလာပေါ့ဒုက္ခမယုတ်တွေနဲ့စိတ္တသိက္ခာတွေနဲ့ပါသူကတစ်ပုံပေါ့နောက်ပြီးတော့တိစိတ်ကို9ပုံပေါ့ပေါ့ပေါင်းတော့ဒါဓာတ်ဆက်ရှိပါနေပေါ့ဒီလိုမျိုးနဲ့ရှုကြတာပေါ့ပြောချင်တာကအဲ့လိုပေါင်းစုံပြီးတော့သူ့အပေါင်းနဲ့သူရှုမယ်ဆိုခဲ့ရင်တော့ဒါကိုကလာပသမတနာနီးလို့ခေါ်တယ်နေရာဝိပဿနာပေါ့နောက်တစ်ခါအနုဘရဓမ္မဝိပဿနာအနုဘရဓမ္မဝိပဿနာဆိုတာကတော့သူကအယံစိတ်တယ်ပေါ့အယံစိတ်တယ်ဆိုတော့ဆိုကြပါစို့ယုတ်တရားတွေထဲမှာတစ်ခုစီခွဲပြီးယုတ်ကလတ်တစ်ခုအတွင်းမှာရှိတဲ့ပထဝီအာဘောဒေသောဝါယောဟောနာကန္နာရတ္တဩဇာဆိုအနည်းဆုံးရှင်းမျိုးကိုအဲတစ်ခုစီတစ်ခုစီကိုလက္ခဏာကြီးသုံးတန်တင်ပြီးရှုတယ်ခုနကတော့ယုတ်တရားတစ်ပုံပုံပြီးရှုလိုက်တာမဟုတ်ဘူးရူပခန္ဓာအနေနဲ့ရှုလိုက်တာလည်းမဟုတ်ဘဲနဲ့အဲယုတ်တရားထဲမှာထပ်အသေးစိတ်ပြီးတော့ယုတ်ကလတ်တစ်ခုအတွင်းမှာရှိတဲ့ပရမတ္ထဓာတ်တလုံးတလုံးကိုတခါလေလက္ခဏာကြီးတင်ပြီးတော့ဝိပဿနာရှုတာမျိုးပေါ့။အော်နောက်တခါဟိုဘက်မှာနန္ဒရားတွေဆိုလဲထုတ်တူပဲ။ဝဋိစိတ်စိတ်ဝဋိစိတ်အစဉ်တစ်ခုအတွင်းမှာရှိနေတယ်ပေါ့။နန္ဒရားတွေကိုအတလုံးစီဤကဖတ်တာဤကဝေဒနာဆိုအဲ့ဖတ်တာဆိုဖတ်တာကိုလက္ခဏာကြီးသုံးတန်တင်ဝေဒနာဆိုဝေဒနာကိုလက္ခဏာကြီးသုံးတန်တင်ဒီလိုရှုတာပေါ့။ဆိုကြပါစို့ဦးဇင်းတို့ဟိုဇန်သမားမရနေတဲ့သူတော်ကောင်းတစ်ယောက်ဖြစ်ခင်ဇန်ဝင်သားလိုက်ဩဇံမထဩဇံမထပြီးတဲ့အခါဘာလုပ်တော့အဲ့ဒီဇန်နံတရားကိုပေါ့တလုံးစီလက္ခဏာကြီးသုံးနံတင်းရှုတယ်အဲ့တော့ဒီနေရာမှာတော့ဒကာကြီးတွေဒကာမကြီးတွေဇန်နံတရားတွေကိုတလုံးစီဝိပဿနာတင်းရှုတယ်ဆိုတဲ့အပိုင်းဒီရှုနိုင်သလောက်ပေါ့မိမိနဲ့ညံနဲ့ပေါ့
မဆိုကြပါစို့ပရမဇန်ကိုရတာတဲ့သူတော်ကောင်းတယောက်ကပရမဇန်ဝင်စားတယ်ပရမဇန်မထတယ်ပရမဇန်နန္တရား34လုံးရှိတယ်34လုံးကိုတစ်လုံးစီတစ်လုံးစီဝိပဿနာတင်ရှုတဲ့အခါမှာတစ်ခေါက်တည်းနဲ့34လုံးလုံးမပြီးလိုက်လို့ရှိရင်တစ်လုံးစီတင်ရှုတဲ့ပုံကွာပေါ့။ဟောနောက်တစ်ခါဇန်ပြောင်းဝင်စားဇန်မထအဲနောက်တစ်ခါထပ်ရှုပေါ့။ဒီလိုမျိုးနဲ့နှစ်ကြိမ်သုံးကြိမ်တင်ရှုပါပေါ့။အဲဒီလိုရှုလို့ရှိရင်တစ်လုံးစီတစ်လုံးစီရှုပါလို့တတ်နိုင်ပေါ့။ဒါကိုတော့ဥပဒ္ဒဓမ္မဝိပဿနာနည်းလို့ဒီလိုခေါ်တာပေါ့နော်။အဲဒါကကလာပသမတနာနည်းနဲ့အနုပဒ္ဒသမတနာနည်းဒီနှစ်နည်းနဲ့ဒါရှုလို့ရတယ်ပေါ့အဲ့တော့စသချင်းယောဂီမှာတော့ဦးဇင်းတို့ဘာကိုညွှန်ပြထားတုံးဆိုတော့ကလာပသမတနာနေကိုစပြီးတော့ရှုပွားသုံးသပ်ဖို့လည်းညွှန်ပြထားတာပေါ့ရှင်းဦးစွာသူကတော့ဟိုအရင်ကြီးအသေးမစိတ်တော့ဘူးခန္ဓာရူပခန္ဓာဆိုယုတ်တရားဆိုယုတ်တရားကြီးပဲလက္ခဏာကြီးသုံးတန်တင်အဲနန္တရားဆိုနန္တရားကြီးပဲလက္ခဏာကြီးသုံးတန်တင်ပြီးအရင်သွားတာပေါ့တလုံးစီတလုံးစီမဟုတ်ဘူးပေါ့အဲ့ညီနဲ့ဦးဇင်းတို့ရှုကြရမှာပေါ့အဲ့တော့အဲ့ဒါကိုယုံနာနှစ်ပါးနည်းနဲ့ပဲရှုရှုသုံးဖို့ခန္ဓာ၅ပါးနည်းတော့ဒီခွဲပြီးတော့ရှုရှုပေါ့ဒါကတော့ရှုလို့ရတယ်အဲ့လိုရှုနည်းပေါ့အဲ့ရှုခွဲ့နဲ့ပတ်သက်လို့ဦးဇင်းကဒီမှာဒဂါကြီးဒဂမကြီးတွေကိုဘာလေးနဲ့စပြီးတော့ပြောမယ်ဆိုအဲ့မာတိတ္တအတိတ္တမထေရကြီးအကြောင်းပေါ့ဒါတို့ဒဂါကြီးတွေဒဂမကြီးတွေနာဖို့ပြီးသားပဲအဲ့တော့ဒါတဝုဒ္ဓပြေမှာနော်ဒါဟိုဖြစ်ခဲ့တဲ့ဒါဇာတ်ကြောင်းပဲတို့တခါကြီးတို့မှကြီးတည်ပြီးသားအဲ့တော့တဝုဒ္ဓပြေမှာဒါဂရေ40လောက်ကျွဲဝါချမ်းသာတဲ့ဒါတထေသာပေါ့နော်တထေသာအမိအပြည့်တော့တိတ်သာဆိုတဲ့တထေသာတယောက်အဲ့သူမှညီလို့သူလည်းရှိတယ်ပေါ့ညီလို့သူလည်းရှိတော့အဲ့ဒါတရားကိုနားတယ်အဲ့တရားကိုနားပြီးတဲ့အခါကျတော့ဗာပြေတုံဆိုတဲ့အခါကျတော့အဲ့တော်တွေကိုဉာဏ်သက်ဝင်ပြီးတော့သာသနာပေါင်းဝင်မယ်ယန္တရားကိုအားထုတ်မယ်အားထုတ်တဲ့အခါကျတော့ညီပြည့်သူညီပြည့်သူကိုလည်းပဲဒါအစီဒီဥစ္စာတွေအကုန်လုံးစွန့်လွတ်ခဲ့ပြီးတော့သန္ဓေဘောင်ဝင်ပြီးတော့တရားအထုတ်တရားအထုတ်တော့လည်းပဲခုနလိုပေါ့တောရတောဒေတာကိုတခါလေမိခိုးပြီးတော့တောတောင်တောရိတ်တောင်ရိတ်ကိုခိုးပြီးတော့ဒီလိုတရားအထုတ်နေတာပေါ့အဲ့တော့တရားအထုတ်နေတယ်ဆိုတော့ဒီအပိုင်းလေးကိုတခါကြီးဒီကမိုင်းကြီးကြည့်ကြည့်အရင်ဆုံးဦးစင်းတို့သူ့ရဲ့ရှုခွဲ့နဲ့သူရှုသွားပုံကိုခဏထားခဲ့ပေါ့ဒီမှာသူစွန့်နိုင်ပုံလေးကိုတခါကြီးဒီကမိုင်းကြီးကြည့်ရင်ကိုပဲဒါသိတာတယ်အဲ့တော့သူဒီဂရေ40လောက်ချမ်းသာတယ်လို့ပြောခြင်းဒီဒါဒုက္ခသူအခါကအသုံးအနှုံးနဲ့ဦးဇင်းတို့ဒါဂရေ80ဆိုရင်အချမ်းသာဆုံးပဲဒါအချမ်းသာဆုံးတတိယစီရင်ဝင်သွားတော့ဒါဂရေ40ဆိုတာဒီဒါဦးဇင်းတို့ဂုက္ခလို့ပြောမှာဆိုရင်မီလီယံနာမီလီယံနာနဲ့ပြောမီလီယံစီရင်တော့ဝင်တဲ့သဘောရှိတာပေါ့နော်မီလီယံနာတတိယကြီးတောက်လို့ပဲတတိယသားတယောက်လို့ပဲဒါလို့ပြောကြဆိုတော့ဆိုလိုရင်းကဒကာကြီးတွေဒကာမကြီးတွေဒီထဲမှာမီလီယံနာတတိယတွေတော့ပါလားမသိဘူးဟမ်အဲ့တော့ဒီမှာအခုဦးဇင်းတို့ကဒီမာထဲဟောနေတဲ့ဒီတိတ်တာဆိုတဲ့ဒီတတိတာကတော့တော့ကဖြစ်တဲ့ကလုံးနဲ့ပြောရင်ဒါမီလီယံနာတတိတာပဲเนาะမီလီယံနာတတိတာပဲဒါပေမဲ့ဒီကကြီးဒီကမကြီးကြည့်ကြည့်အဲ့မီလီယံနာတတိတာမီလီယံနာလောက်ချမ်းသာတဲ့တတိတာတယောက်ပေါ့အခုဘာလို့ဆိုတော့အဲဒီတော့လူပေါင်းစီစဉ်ပြီးတော့သာသနာပေါင်းကိုဝင်နေအနေအားအထုတ်တယ်ပေါ့အဲ့နေရာလေးပဲဦးဇင်းတို့ကြည့်ကြည့်အများကြီးတော့လိုက်ပြီးတော့မကြည့်နဲ့ဘူးဒကာကြီးဒကာမကြီးဒီအဲ့လောက်စွန့်နိုင်မှုဆိုတာကို့မှာကိုဒကာကြီးဒကာမကြီးမီလီယံနာလည်းဖြစ်ခြင်းဖြစ်နေမှာပေါ့နော်အဲသူ့တဲ့ကြောပြီးဗီလီယံနာဖြစ်ခြင်းလည်းဖြစ်မှာပေါ့ကဲထားတော့ပြောချင်တာကဘာလဲအဲ့ကို့ပိုင်ဆိုင်နာလာကိုဒကာကြီးဒီသူတို့လောက်ပေါ့လေဒီကုနာတိတ်တာဆိုတဲ့ဒီအမျိုးကောင်းသားလောက်ရဲရဲဝင်းဝင်းနဲ့စွန့်ရဲပြီလားဒါဒကာကြီးဒကာမကြီးကိုကူကူမမေးသင့်ဘူးလားမေးသင့်ပါတယ်ခင်ဗျာမေးတယ်နေအဲ့တော့ဒကာကြီးတွေဒကာမကြီးတွေကမေးလိုက်တဲ့အခါကျဘလို့အပြေအတွက်စွန့်နိုင်မလားဆိုတော့တပီတော့အဲ့လောက်ချမ်းသာရင်မစွန့်နိုင်သေးပါဘူးခင်ဗျာမစွန့်နိုင်သေးဘူးအဲ့လောက်ချမ်းသာရင်လည်းမစွန့်နိုင်သေးဘူးအခုမချမ်းသာသေးဘဲနဲ့လည်းမစွန့်နိုင်သေးဘူးเนาะဒါအဲ့တော့ပြောချင်တာဘာလဲဆိုတော့အဲ့တော့ तू စွန့်သွားတယ်ဆိုတော့ဒကာကြီးဒကာမကြီးကြည့်ကြည့်သူကဓမ္မအသိဉာဏ်ဒီဦးဇင်းတို့ဒါခံမှန်းလို့မရနိုင်ဘူးလားခံမှန်းလို့ရနိုင်ပါတယ်ခင်ဗျာရနိုင်တယ်အဲ့ဒါလေးကိုတို့တကယ်ကြီးဒီကမကြီးဥစ္စာပထမသိထားပြီးတော့သူရှုဒီမထေမြတ်ရှုသွားတဲ့ရှုခွင့်နဲ့ဘလို့သစ္စာလေးပါးကိုထိုးထွင်းသိတယ်ဆိုတာကိုဦးဇင်းတို့ကတခါလေကြတော့ကိုယ်ကလက်ရှိပစ္စုပန်အခြေအနေနဲ့သွားပြီးတော့ပကုန်းချင်းရှင်တတ်ကြတယ်နော်ပကုန်းချင်းရှင်တတ်ကြတယ်အဲ့တော့လက်ရှိကြည့်ကြည့်ပေါ့ခုနပြောတဲ့သူကကြောဝါချမ်းသာမှုနဲ့သူ့ရဲ့စွန့်နိုင်မှုကိုကြည့်ရင်ကိုပဲ
အတူဒါအတိတ်ကအကြောင်းလေးလည်းများစွာကောင်းခဲ့တယ်ပစ္စုပန်မှာလည်းထိုက်တဲ့နဲ့ဓမ္မအသိဉာဏ်တစ်ခုကိုနက်နက်နဲနဲရရှိနေလို့တော့သူဒီစီးတဲ့ဥစ္စာတွေကိုစွန့်နိုင်တာပေါ့။ရအောင်ကိုဥစ္စာကိုအခြေခံပြီးနားလည်ထားဖို့လို့ကောင်းပြီဒါကြောင့်မလို့သူဒီဒါဟိုထိုက်တဲ့နဲ့သူ့မှာရည်ရတဲ့ပါရမီတွေလည်းရှိနေတယ်အဲ့တော့ပါရမီဆိုတဲ့အပိုင်းမှာလည်းပဲဦးဇင်းတို့ပါရမီဆိုတာတခါကြီးတွေကမှကြီးတွေတည်ပြီးသားပေါ့ဟိုပါရမီဆိုတာသူ့ဘာသူအလိုလိုဖြစ်လာတာတော့မဟုတ်ဘူးပါရမီဆိုတာဦးဇင်းတို့လောက်ယူရတာပဲပါရမီဆိုတာလောက်ယူရတာပဲအဲ့တော့အတိတ်ကပါရမီရှိခဲ့ခြင်းမရှိခဲ့ခြင်းကတော့ဦးဇင်းတို့ကပြင်လို့မရတော့ဘူးအတိတ်ကပါရမီရှိခဲ့ခြင်းမရှိခဲ့ခြင်းဆိုတာအဲ့တော့တော့ဦးဇင်းတို့ကတို့တခါကြီးတွေကမှကြီးဦးဇင်းတို့အားလုံးပြင်လို့ရတာအခုပစ္စုပ္ပန်မှာဦးဇင်းတို့ပါရမီကိုလောက်ယူရမှာပဲအတိတ်ကရှိခဲ့ရင်ဒီပြစ္ဆုတ်ပံလုံနေတာတွေကမြန်မြန်ဆန်ဆန်ဒါအတိအပွင့်အနေနဲ့အောင်မြင်မှုတွေဦးဇင်းတို့ရမယ်ကြိုတန်းဝင်နိုင်တယ်ပေါ့အတိတ်ကနည်းခဲ့ရင်လည်းပဲခုပြစ္ဆုတ်ပံမှာခုအခွင့်ကောင်းအခါကောင်းကြုံတော့မှာဦးဇင်းတို့ကြိုးစားအားထုတ်နေခြင်းဒီဒါပါရမီတွေကိုမလုပ်နေတာတုံးဆိုတော့ဖြည့်ဆည်းနေတာပဲအဒီပါရမီတွေကဦးဇင်းတို့အနာဂတ်ဘဝတစ်ခုမှာတော့ခုနရင့်ကျက်တဲ့ခုဟောမဲ့ဒီမထေမြတ်တို့လိုပေါ့ဒါကြိုတန်းဝင်နိုင်တဲ့အနေထားမျိုးစွန့်လွတ်နိုင်တဲ့အနေထားမျိုးကြွတန်းဝင်နိုင်တဲ့အနေထားမျိုးကိုရောက်ဖို့ရန်အတွက်ဒါအကြောင်းအထောက်ပံ့ကောင်းတယ်ပဲလို့ဒီလိုနားလည်ရမှာ။ကောင်းပြီအဲ့တော့ဒီမှာဒီဟိုတိတ်တဆိုတဲ့ဒီအမျိုးကောင်းသားသာသနာပေါင်းကိုဝင်ပြီးခုနကရေသေးသေးလောက်ချမ်းသာတဲ့စီးတဲ့ဥစ္စာတွေကိုဒါညီဖြစ်သူကိုအကုန်လုံးစွန့်ပြီးတော့ဒါသာသနာပေါင်းကိုဝင်နေတရားအားထုတ်တယ်ဆိုကြစို့။အဲ့တော့တရားအားထုတ်တယ်ဆိုတော့လေဒီခါကြီးတွေကမိုက်တွေစဉ်းစားကြည့်ဦး။ဒီလောက်ချမ်းသာတဲ့ပုဂ္ဂိုလ်တယောက်သာသနာပေါင်းဝင်လာတာဦးစင်းတို့ခေတ္တကားလို့ပြောလို့ရှိရင်သာသနာ့ဘောင်မှာတကယ်အနေကောင်းကောင်းနဲ့အစားကောင်းကောင်းလေးစားလို့အနေကောင်းကောင်းလေးနေရလို့လာပြီးတော့အားထုတ်နေတာမျိုးဟုတ်ပါမလားသာသနာ့ဘောင်ဝင်နေတာမျိုးဟုတ်ပါမလားမဟုတ်ပါဗျာမဟုတ်ဘူးသူဒီပြောမယ်ဆိုရင်ဒါဦးဇင်းတို့ပပ္ပစိတ္တအနေနဲ့ဦးဇင်းတို့ခွဲပြောမလို့တရားပပ္ပစိတ္တနဲ့ဘယပပ္ပစိတ္တနှစ်မျိုးမှာတကယ်ကြီးတကယ်မကြီးဒီဒါတရားပပ္ပစိတ္တလို့ဦးဇင်းတို့ကောက်ချက်ချလို့မရဘူးလားကောက်ချက်ချလို့ရပါတယ်ဗျာခုနဘယပပ္ပစိတ္တဆိုတာတော့ဦးဇင်းတို့ယနေ့မျက်မှောက်ခင်မှာဆိုကြပါစို့အလူဘွားနဲ့နေလို့ဇာယေတော်ကြီးကအစီမပြေဘူးကျမ်းမာကြီးကတကားလေးချိုရင်းလာတယ်ဒီတော့အခါကျတော့အဲ့ဇာယေတော်ကြီးကျမ်းမာကြီးဆိုတဲ့အဲ့ຢာတွေအရေးအရာတွေကြောင့်ပေါ့နော်တကားလေးသာသနာပေါင်းဝင်ပြီးသာသနာအရေးကိုခိုးတာအဲဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကဒါဒီသဒ္ဓါပ္ပစိတ္တမဟုတ်တော့ဇာယေတော်ကြီးကြောင့်ပဲဖြစ်ဖြစ်ကျမ်းမာကြီးကြောင့်ပဲဖြစ်သာသနာပေါင်းရောက်လာတယ်ဒါဆိုရင်တော့ဦးဇင်းတို့ကဒါဘယံပ္ပစိတ္တထဲမှာအကျုံးဝင်လိမ့်မယ်ပေါ့အဲ့လိုမဟုတ်ဘူးဇာယေတော်ရဲ့ကြောင့်လည်းမဟုတ်ဘူးကျမ်းမာရဲ့ကြောင့်လည်းမဟုတ်ဘူးဘယ်ကြောင့်ကြောင့်မှမဟုတ်ဘူးတကယ့်ကိုသာသနာတော်ကိုကြည်ညိုလို့သာသနာတော်မှာရှိနေတဲ့ပရိယတ်တိပရိပတ်တိဆိုတဲ့သာသနာဝင်တွေကိုထမ်းရွက်ခြင်းလို့သာသနာပေါ်မှာရောက်တယ်ဆိုတာဒါသရပပိစိတာပေါ့အဲ့တော့ဒီခုနတိဋ္ဌဆိုတဲ့ဒီမထေမြတ်ကိုကြည့်မယ်ဆိုလို့ရှိရင်ဒီကကြီးတို့မရေးတာသရပပိစိတာပဲဘာပပိစိတာလဲတော့ပတ္တာပပိစိတာပါဗျာသရပပိစိတာဖြစ်သည့်အားလျော်စွာဒီမထေမြတ်ဒီခုနတကယ်မျိုးကြီးပြာကြီးဒီမှာတကယ်စီစဉ်ချမ်းသာတွေခံစားပြီးတော့ဒီလိုနေတာမျိုးတော့မဟုတ်ဘူးခုနတော့ကြောင်းတောင်ကြောင်းကိုခိုးပြီးတော့ဒါတရားဘာဝနာတွေတကယ်ကြည်ညာကြိုးကိုအားထုတ်နေတာအဲ့လိုအားထုတ်နေတဲ့အတွက်ကြောင့်သူကဒီသာသနာတွင်းမှာပေါ့နော်သာသနာတွင်းမှာဖြတ်တန်းနေတဲ့သူကဒါဖြတ်တန်းမှုကိုကြည်ရင်ကိုပဲတကယ်ကိုပတ်တကုတ်နဲ့တကယ်ပဋိရက်ကိုအခြေခံတော့ပေါ့ပဋိရက်ကိုအခြေခံတော့လို့ပြောခြင်းကတော့ဒါဇာသမားတွေရှိကတကယ်အောင်းအောင်းမြင်းမြင်းနဲ့အဲပြည့်ပြည့်စုံစုံမော့ကမ္မဋ္ဌာန်းတွေကိုတော့ဒါသင်ယူခဲ့ပြီးသားအခုအားထုတ်နေတာတော့တဘာတဲ့တကယ့်ကိုတခါတဲ့ကြက်ကုတ်ကြက်ခဲနဲ့အဲကျွတ်တန်းဝင်နိုင်ရေးကိုဒါဥတည်ပြီးတော့အားထုတ်နေတဲ့တရားပပ္ပစိတမထေမြတ်ကြီးတဘာလို့ဒီလိုတော့ဦးဇင်းတို့ကကြိုးပြီးတော့နားလည်ထားရမယ်။ကောင်းပြီအဲ့လိုနဲ့သူဒီအဲ့တော့ရက်ပေါ့တော့ရက်မှာတခါတဲ့တရားကိုအားထုတ်နေလိုက်တာအဲဘလောက်ကြာလဲဆိုတာတော့တိတိကျကျဦးဇင်းတို့ဟိုစာထဲမှာမပြောပေမဲ့အဲ့မှာဘာဖြစ်တော့ဆိုလဲသူကညီလို့သူကအမျိုးသမီးပေါ့အဲညီလို့သူကအမျိုးသမီးဆိုတော့ခဲမတော်မှာပေါ့လေအဲခဲမတော်တဲ့ဒီအမျိုးသမီးကတဖြည်းဖြည်းနဲ့စဉ်းစားလာတယ်ဒီစီးတဲ့ဥစ္စာတွေနဲ့ပတ်သက်လို့ခုနကလေး40လောက်ကျော်ဝချမ်းသာတဲ့ဒီစီးတဲ့ဥစ္စာတွေမိဘဘဝကပိုင်ခဲ့တဲ့ဒီစီးတဲ့ဥစ္စာတွေဒီစီးတဲ့ဥစ္စာတွေဟာညီကိုနှစ်ယောက်ပိုင်ဆိုင်နေတာဖြစ်တော့အချိန်တန်လို့ဒီမထေကြီးဒါသူ့ဘက်ကအတွေးတော့ဖြစ်ကောင်းဖြစ်မှာပေါ့သာသနာပေါင်းမှာမပြောလို့လူပေါင်းလူလောကအင်အားတည်ထောင်လူပေါင်းကိုတပတ်ပြန်လဲလာရင်ဒီစည်းတဲ့ဥစ္စာတွေကဘာလို့ရအောင်လဲပြန်တော့ခွဲပြီးအေးပြန်တော့မယ်ထွက်ဝက်ခွဲပြီးပြရမယ်ပေါ့အဲ့တော့လောဘဆိုတာကတကယ်ကြီးဒီနေရာမှာလဲဒါဦးဇင်းတို့
ဒီရတော့ကိုနိုင်တဲ့အံဝေကယူသွားဖို့လောဘကကြောက်စရာကောင်းတယ်။အဲ့တော့တဝက်ခွဲပြီးတော့ဒီစီးတဲ့ဥစ္စာတွေကိုထပ်ဝက်ခွဲပြီးတော့ပေးရမယ်။လက်ရှိတော့ဒါတို့သုံးဆောင်နေတာပေါ့။အဲဒါကလည်းအကုန်လုံးသူကသာသနာပေါင်းဝင်သွားတော့ဒီစီးတဲ့ဥစ္စာတွေညီတယောက်တည်းပိုင်တော့ဒီမျိုးသမီးတွေလည်းပဲဒါဇနီးမယားဖြစ်တဲ့အတွက်ကြောင့်ညီရဲ့ဇနီးမယားဖြစ်တဲ့တော့ဒီစီးတဲ့ဥစ္စာတွေကိုသုံးနေရတော့အဲ့ဒါမြန်ပစ္စည်းဥစ္စာဆိုတာကိုယ့်ဥစ္စာလို့အသုံးမများလာရင်လို့ထင်းလာတာကိုယ့်ဥစ္စာလို့ထင်ရင်မစွန့်ကျင်ကြတော့ဘူး။ဒါကလည်းကြောက်စရာကောင်းတာအဲ့တော့ဒကာကြီးဒကာမိုက်တွေဘယ်ပစ္စည်းပဲဖြစ်ဖြစ်ကိုယ်ပိုင်ပစ္စည်းမဟုတ်ရင်တော့အဲ့ဒါတတိနဲ့ဆင်ရင်းပြီးတော့သုံးတတ်ရင်တော့ဘေးမဖြစ်ဘူးတတိနဲ့မဆင်ရင်ပဲနဲ့ဒကာလည်းအဲ့ဒါသုံးနေမယ်ဆိုရင်တော့တပြေးပြေးနဲ့အဲ့ဒါဘေးဖြစ်တာပဲအခုလည်းဒီမှာဒီအမျိုးသမီးဟာကြည်လိုက်မယ်ဆိုလို့ရှိရင်တပြေးပြေးနဲ့ဒီစည်းစိမ်ဥစ္စာတွေကကိုယ်ပိုင်လို့ဖြစ်ထင်းလာတယ်အဲ့သူတစ်ပါးကိုပြန်ပြီးတော့မပေးကျင်တော့ဘူးမပေးကျင်တော့ဆိုတဲ့ဒီစိတ်ပေါ့အဲ့ဒီစိတ်နဲ့တခါထပ်ပြီးတော့စဉ်းစားတဲ့အခါကျတော့လောမကိုအခြေခံပြီးတော့ဒကာကြီးတွေဒကာမကြီးတွေစဉ်းစားတဲ့ပုဂ္ဂိုလ်တယောက်ရဲ့ဉာဏ်စီတွေးခေါ်မှုသည်အမှန်နဲ့နှီးမလားအမှားနဲ့နှီးမလားအမားနဲ့နေပါတယ်ဗျာအမှားနဲ့နှီးတယ်တနည်းအားဖြင့်အလားအမားကိုဥတည်ပြီးတော့သွားနေတာပဲအဲ့တော့ဒါပေမဲ့တခါလေးမှဒကာကြီးတွေဒကာမကြီးတွေလောကကတော့စန့်ကျင်တယ်လောကကဓမ္မအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကထိုးကဲ့သို့အခြေအနေမျိုးတွေတည်ပင်လေသူတို့ကိုရင့်ကျက်သွားတာမျိုးသူတို့အတွေ့ဒါတွန်းအားတည့်ရဖြစ်သွားတာမျိုးဒါဖြစ်တယ်အခုဒါကြည့်ပေါ့ဒီတော့ဒီအမျိုးကြီးကဒါတွေဒါဒီစီးဥစ္စာတွေကိုခွဲဝေပေးခြင်းတဲ့အတွက်ကြောင့်ဒါခိုးသား900လွတ်ပြီးတူတူပြောလို့ရှိရင်ဒါလုံးကြံခိုင်းလိုက်တာပဲဘာလုံးလိုက်တာလုတ်ကြံခံရတာပါဗျာလုံးကြံခိုင်းလိုက်တယ်ဒါတခါကြီးတီးပြီးသားကဲကောင်းပြီအဲ့တော့ခိုးသား900ရောက်လာပြီဒီမထေမြတ်ကြီးအနားကိုရောက်လာပြီတဲ့အခါကျတော့ဘာလုပ်တော့တခါလေမရေမြတ်ကြီးကလည်းတရားအားထုတ်နေရင်းနဲ့ဒီခိုးသား900ကိုတွေ့တဲ့အခါကျတော့ဒီထက်ကအကြီးအကဲတယောက်ကိုပေါ့အတင်းတို့ဘာလုပ်ကြတာတော့စသည်အဖြစ်ပြောတဲ့အခါကျတော့ဟိုကလည်းပဲတက်တယ်ပြောဗမာလိုနားလည်အောင်ပြောတင့်ကိုတတ်အောင်လာတာပြီတတ်အောင်လာတယ်ဆိုတဲ့အခါကျတော့ဒီတော့မထေမြတ်ကြီးကတကယ်ကြီးဒီမကြီးဒီမကြီးနော်ဓမ္မအသိဉာဏ်တကယ်ရှိနေတဲ့ပုဂ္ဂိုလ်ရင်းဒီတည်တည်ငြိမ်ငြိမ်ပဲဒါကတကယ်ကြီးဒီမကြီးကိုယ့်ကိုတတ်အောင်ဆိုပြီးလာဝိုင်းနေ9500လောက်အလယ်မှာနေနေရတဲ့ပုဂ္ဂိုလ်တယောက်အနေနဲ့တကယ်ဓမ္မအသိဉာဏ်မရှိရင်တကယ်ဘယ်လောက်တုံ့လုံးချောက်ကြစရာကောင်းမလဲတို့တကယ်ကြီးဒီမကြီးတွေးကြည့်ဒါပေမဲ့ဓမ္မအသိဉာဏ်ရှိနေတဲ့ပုဂ္ဂိုလ်ဘဝကိုပြင်ဆင်ပြီးသားဖြစ်နေတဲ့ပုံကိုယ်တွေအတွက်ကတော့ဒကာကြီးတွေဒကာမကြီးတွေအလောကရန်ဟာဘာမှတုံ့လုံးစရာမရှိဘူးဒီချိန်မှာဒီမထေကြီးတီတာရိယသူတော်ကောင်းလည်းမဖြစ်သေးဘူးဦးဇင်းတို့ရေပုံရဦးဇင်းတို့အသွားလာကိုကြည့်မယ်ဆိုလို့ရှိရင်ရိယသူတော်ကောင်းအဖြစ်ကိုမရောက်သေးဘူးဒါမှန်ပုထုဇဉ်တယောက်လို့ဦးဇင်းတို့ယူဆလို့ရတယ်အဲ့ဒါမှန်ပုထုဇဉ်တယောက်ဖြစ်ရင်ကစားအခုလို့ပေါ့လောကရန်လောကရန်မှာဒကာကြီးဒကာမကြီးဒါဒီအကျဉ်းဆုံးနဲ့အဆိုးဆုံးလောကရန်လို့ပြောလို့မရဘူးလားပြောလို့ရပါတယ်ဗျာအခုကိုယ်ကိုတတ်တော့မှာကိုယ့်ကိုတခါလဲဝိုင်းနေပြီဆိုတော့ရန်သူအလဲမှာလုံးမတခါလဲဟိုလွတ်မြောက်ဖို့ရန်အခွင့်အလမ်းမရှိတဲ့အနေအထားမျိုးနော်လွတ်မြောက်ဖို့ရန်အခွင့်အလမ်းမရှိတဲ့အနေအထားမျိုးကိုရောက်ဒီလောကန်တဲ့တခါကြီးဒီကမကြီးကျန်းတဲ့လောကန်ဆိုရှိအောင်မလားမရှိပါဗျာမရှိတော့ဒါပေမဲ့ခုဒီမှာမထေကြီးကတုတ်ပြန်လိုက်တာကသိပ်ပြီးတော့တည်ငြိမ်နေသိပ်ပြီးတော့အားကျအတုယူပဲကောင်းနေဒါကြောင့်မလို့တို့တကယ်ဒီကမိုက်တွေသူကတော့ရမ်းတာမဟုတ်လို့လားမဟုတ်ဘူးဒါပုထုဇဉ်အခြေအနေမှာပဲရှိသေးတယ်အဲ့တော့တို့တကယ်ကြီးဒီကမိုက်တွေဦးဇင်းတို့တန်တန်မှာလဲအဲ့လိုမျိုးဓမ္မအသိဉာဏ်တွေရအောင်ကြိုးစားထားနိုင်ရင်ဒီဘဝမှာကြိုတန်းမွန်နေအောင်ဦးဇင်းတို့လောကရန်ကိုတော့တည်တည်ငြိမ်ငြိမ်နဲ့ဒါရင်ဆိုင်ပြီးတော့ကျော်လွှားသွားနိုင်တယ်ဆိုတော့ဒါသာရကပဲဒါကြောင့်မလို့တရားဓမ္မတွေကိုအားထုတ်တဲ့အခါမှာကြိုတန်းဝင်ရင်တော့အကောင်းဆုံးပေါ့မဉဏ်ဖူဉဏ်ဆိုင်ပြီးတော့ကြိုတန်းဝင်သွားတယ်ဒါသည်အကောင်းဆုံးပဲဒါပေမဲ့ကြိုတန်းဝင်နိုင်သေးဘူးဒါပေမဲ့ဦးဇင်းတို့ရဲ့ဟဲ့ဒီပစ္စုပန်ဘဝအတွက်ဒကာကြီးတွေဒကာမိုက်တွေ800တရာမရဘူးလားဆိုတော့800တရာရပါတယ်ဗျာ800တရာရတယ်အားကိုးစရာဖြစ်တယ်အဲ့တော့ခုဒီမထေမြတ်ကြီးကိုကြည့်မယ်ဆိုရင်ကောင်းပြီအဲ့တော့တင်းကိုတတ်အောင်လာတယ်လို့ပြောတဲ့ဒီခိုးသား900ကိုသူ့ရဲ့တုတ်ပြန်လိုက်တဲ့စကားလုံးတွေဒကာကြီးတွေသိပြီးတော့ဟိုကျဉ်တ်စရာကောင်းတယ်ဘာတင်ကျဉ်တ်စရာကောင်းလဲလို့ဆိုတဲ့အခါကျတော့ငါကိုအချိန်လေးတစ်ခုတော့ပေးဖို့အချိန်လေးတစ်ခုပေးပါဦးတနည်းအားဖြင့်ဒါအသေးချာပြောကြမယ်ဆိုလို့ရှိရင်တော့မတက်ဘဲနဲ့ခဏစောင့်နေပါဘူးဆိုလို့ရင်ကထွက်ပြေးမှလည်းမဟုတ်ဘူးမတက်ပါနဲ့လို့ကြောက်ခါလန့်ကနေအောနေတာမျိုးမဟုတ်ဘူး
ဘာပြောလဲဆိုတဲ့အခါကျတော့အချိန်လေးတော့ခဏပေးပါ။အချိန်လေးခဏပေးပါပေါ့။အဲ့တော့အချိန်လေးတစ်ခုခဏပေးပါလို့ဒီလိုသူကခွင့်တောင်းတာပေါ့။ခွင့်တောင်းတဲ့အခါကျတော့ခုနဦးဇင်းတို့9500ဘက်ကလည်းပြန်ကြည့်ခုနပြောတဲ့အတိုင်းပဲဒါဒီနေရာမျိုးဒီလိုအခြေအနေမျိုးမှာအချိန်ကုလောက်ပေးလိုက်ရအောင်ဘသူကအာမခံချက်ပေးမှာလဲအခုသေဘေးရောက်နေတဲ့ပုံကိုတယောက်တည်းအချိန်မရွေးဒါခါလေလွတ်မြောက်တဲ့နေ့ကိုရှားပြီးတော့လွတ်မြောက်အောင်ကြိုးစားနိုင်နေပေါ့အဲ့တော့9500ဘက်ကလည်းဒီကြောင့်မလို့ပြန်ပြီးတော့ခုနပြောတယ်ဘသူဒီနေရာမှာဘသူကအာမခံချက်ပေးမှာလို့ဘလို့အာမခံချက်ပေးမှာလို့အဲ့လိုပြောတဲ့အခါမှာတကယ်ကြီးဒီကမိုက်တွေတည်တဲ့အတိုင်းမထင်မြတ်ကြီးကဘာလုပ်လိုက်တုံးဆိုတော့ပေါင်ကိုချိုးလိုက်ပါလေခင်ဗျာပေါင်ကိုရိုက်ချိုးလိုက်တာပဲဘာလုပ်လိုက်တာလို့ပေါင်ကိုရိုက်ချိုးလိုက်ပါလေခင်ဗျာပေါင်ကိုတကားလဲကြောက်တုံးကြီးနဲ့တကားလဲရိုက်ပြီးတော့ချိုးလိုက်တယ်ဒွေဥဒုနိဗိန်ဒိတ်တော်ဟာဆိုတော့ဒွေဥရုတ်ထီနိဥရုတ်ထီနိဗိန်ဒိတ်တော်ဟာပေါင်ရုံးနှစ်ခုလုံးကျိုးသွားတာပဲပေါင်ရုံးနှစ်ခုလုံးကျိုးသွားတယ်အဲ့ဒါပြီးတဲ့အခါကျတော့မှပြောတယ်ဘာပြောတော့ဟောတတိဥပဒကပฏิဘာဂောတိပฏิဘာဂောတိပฏิဘောဂောတိဒါဆိုလို့ရှိရင်တော့ဒါသင်တို့အတွက်အာမခံချက်အကောင်းဆုံးဖြစ်ပလားအဲဒါလိုမေးရရပြီ9500လဲတရောက်သူသူကျေနပ်သွားပြီဒါမပြေးနိုင်တော့ဘူးလीအကျိုးသွားပြီဆိုတဲ့ခါကျတော့ရပြီဆိုတဲ့ခါသူတို့လည်းဘေးမှာတင့်တော်တဲ့နေရာလေးမှာအဲထိုင်ပြီးတော့စောင့်နေတာပေါ့အဲမှာမထေကြီးကတရားအထုတ်တယ်အဲ့ဒီတရားထုတ်တဲ့အပိုင်းလေးကတော့ခုဥစဉ်တို့ဓမ္မပြောချင်တာပေါ့အဲ့တော့တိတိညင်ညင်နဲ့ပဲခုနပြောတဲ့တကယ်အစိုးဆုံးသောလောကရန်ကြီးကိုမထေမြတ်ကြီးကတိတိညင်ညင်နဲ့ပဲဒါကြော်လွှားနေတာပဲအဲ့တော့ဒကာကြီးဒကာမကြီးဒီနေရာမှာတခုရှိသေးတယ်အဲတချို့ကကက်ကက်တက်တက်နဲ့ပြောတတ်တာရှိတယ်အဲ့တော့မထေကြီးကမလုပ်တော့ဆိုတဲ့အခါကျတော့ပေါင်တစ်ဖက်ကိုရိုက်ပြီးတော့ချိုးတာဒေါသနဲ့ချိုးတာလားအကုတ်ကပေါင်ကိုရိုက်ပြီးတော့ချိုးတော့ဒေါသနဲ့ချိုးတာလားဆိုပြီးတော့ဒီလိုတော့တွေ့တယ်ဒီမှာတော့တကယ်ဒါကခုနပြောတဲ့တရားထုတ်ဖို့အချိန်ရာရေးအတွက်ကိုဥတည်တာတရားထုတ်ဖို့အချိန်ရာရေးအတွက်ဥတည်တာပါဗျာတရားထုတ်ဖို့တရားအထုတ်နိုင်ခွင့်ရအောင်ပေါ့လေတရားအထုတ်နိုင်ခွင့်ရအောင်ဒါသူကဒါဟိုအာမခံချက်တခုပေးနိုင်ဖို့အတွက်သူလိုတယ်သူဒီလိုမှအာမခံချက်မပေးရင်တရားထုတ်ခွင့်လည်းရောက်ချင်မှရတော့မှာဟိုဘက်က9500လည်းဘာမှအာမခံချက်မရှိရင်ဒကာကြီးဒကာမကြီးတွေဒါဟိုမတက်ဘူးလို့လည်းပြောမရဘူးပေါ့နော်9500အနေနဲ့9500နော်သူကဟိုပင်စတတေဟိစောရိဟိပေတိတိဆိုတာပင်စတတေဟိစောရိဟိပင်စတတဆိုတာ900ကိုဟောတာအဲ့တော့ပင်စတတေဟိဆိုတာ9500ကိုအဲ့ဆီလွတ်လိုက်တာပေါ့ခုနပြောတဲ့ဟိုဟာကဟိုညီလို့သူကအမျိုးသမီးကပေါ့နော်အဲ့ခိုးသား900ပေါ့အဲ့ကကြားတဲ့အခါကျတော့ကောင်းပြီအဲ့တော့ဒီခိုးသား900ကလည်းဘေးမှာနေတယ်မရီမြတ်ကြီးကအဲ့တော့ဒါပေါင်ကိုရိုက်ချိုးလိုက်တယ်ဒါကဒေါသနဲ့ရိုက်ချိုးတာတော့မဟုတ်ဘူးခုနပြောသလိုပဲဗာလဲဆိုတဲ့အခါကျတော့အာမခံတစ်ခုပေးလိုက်တာပဲအာမခံတစ်ခုပေးလိုက်တာအဲ့လိုအာမခံတစ်ခုပေးလိုက်တယ်ပေးပြီးတဲ့အခါကျတော့တခါဘာလို့တုံဆိုတဲ့အခါသူဆက်ပြီးတော့တရားအထုတ်တယ်ပေါ့အဲ့တရားအထုတ်တဲ့အပိုင်းလေးကတော့တခါကြီးတွေတကမကြီးဒါအလုံးသိပြီးသားပဲမတိကြီးကဘာလို့လိုက်တော့ထေရတဝေဒနာဝိခံပိတောသီလံပစ္စဝခတောထေရတဝေဒနာဝိကံပိတောသီလံပစ္စဝခတောပရိသုတ်တံသီလံနေတာယပိတိပါမောက်ဇံဥပ္ပစ္စတိဓာတောအနုကမေနဝိပဒနာဟောတတဝတိယာမရတ္တိန်တမနဓမ္မံကတဝအရုဏုကမနိအရတံပတ္တောဟောအရတံပတ္ဣမံဥဒနာဥနိတိနော်အဲ့တော့ဒါလေးကတော့တကယ်တမကြီးဒီမှာကြည့်ကြည့်အဲ့တော့ပထေကြီးဒီခုနကိုယ်တန်ငါရလေခုနပေါင်ကိုရိုက်ချိုးလို့တကယ်တို့တို့အာမခံချက်ရသွားပြီးတော့တို့တင့်တော်တဲ့နေရာလေးဒီမှာသွားပြီးတော့နေတယ်အဲ့မှာမထေမြတ်ကြီးကဘာလို့တော့တကယ်ကြီးဒီကမကြီးစဉ်းစားကြည့်ပေါ့ပေါင်ကိုရိုက်ချိုးထားတဲ့ဒဏ်ရာနဲ့ဆိုတော့ဒါဝေဒနာကတော့ပြင်းထန်နေတာပေါ့ဒါကတော့သိပ်မထင်ရှားဘူးလားထင်ရှားပါတယ်ဗျာထင်ရှားတယ်အဲ့ဝေဒနာကပြင်းထန်နေတဲ့အခါကျတော့ထေရတဝေဒနာဝိခာပိတ်တော်အဲ့ဒီတိတ်တာဆိုတဲ့မထေကြီးကဝေဒနာကိုခွာလိုက်တယ်အပြီးတော့ဥစဉ်ဒါလေးကိုဆက်ပြောမယ်ဝေဒနာကိုခွာလိုက်တယ်ပြီးတဲ့အခါကျတော့မှဘာလဲသီလံပစ္စဝကတော့သီလကိုဆင်ခြင်တဲ့အခိုင်မှာပရိဒုဒ္ဒပရိဒုဒ္ဒသီလနေတာယစင်ကျင်းနေတဲ့သီလတရားကိုသွန်ပြီးတော့အမိပြုတ်ပြီးတော့ပိဋိပါမောက္ခံဥပ္ပစ္စတိအနစ်သက်မှုဝမ်းကြောက်မှုတွေဖြစ်တာပေါ့အဲပိဋိပါမောက္ခံဖြစ်တဲ့အခါမှာတာတော့အနုကမေနဝိပဿနာဆိုအဲပိဋိပါမောက္ခံဖြစ်ပြီးတော့မှအနုကမေနဝိပဿနာလို့ပြောတဲ့အတွက်ကြောင့်အစဉ်အတိုင်းနဲ့တခါလဲဝိပဿနာကိုဆက်လက်ပြီးတော့ပွားများအားထုတ်တာဘလောက်လဲဆိုတဲ့အခါကျတော့ညစ်သုံးရံပတ်လုံးနဲ့တိယမာရတ္တိဆိုတော့ညစ်ဗနယံနဲ့တော့ဟ
ရင်သုံးညံပါဗျာအဲဒါတကယ်တော့တကယ်ကြီးတွေဒီကမကြီးဒီညမှာကြည့်မယ်ဆိုတာသူ့ဘဝအတွက်ဒါအပြတ်ဒါတိုက်ပွဲတစ်ခုကိုအပြတ်တိုက်နေတဲ့သဘောပဲနောက်ထပ်တပံခေါင်းမထောင်နိုင်အောင်ဒီကိလေသာတရားစိုးတွေနဲ့သန္တရာမှာမကျင်လည်ရတော့အောင်တိုက်ပွဲတစ်ခုကိုဒါဒီတညာလုံးမှာဒါအပြတ်တိုက်နေတဲ့သဘောလို့တို့နားလည်ရအောင်ကောင်းပြီအဲ့တော့အဲ့မှာဒီလိုအနုကမိဏဝိပဿနာဟောတိတော်ဆိုအဲ့ညသုံးရံပိုင်းလုံးတခါလေအဲ့ဒီပိဋိပတ်မောက္ခဖြစ်ပြီးတော့အစဉ်အတိုင်းတက်သွားလိုက်တာဝိပဿနာကိုတခါလေအစဉ်အတိုင်းပွားများနေတယ်လို့တို့နားလည်ရအောင်အဲ့တော့ဒီလေးကိုတချုံမယ်ဒီရက်ကကျတော့ဘာဖြစ်သွားလဲသူကဟောအဒုနုကမဏိနာအဒုနုကမဏိနာအဒတ်တံပတ်တော်ဆိုတော့အဲ့အာယုံတက်အာယုံမတက်ခင်လေးမှာပဲသူကရဟန္တာဖြစ်သွားတယ်ပေါ့အဲ့တော့ဒီနေရာလေးမှာရှင်းရှင်းလေးပဲပြောရိုးရိုးပြောလို့ရှိရင်တို့တညာလုံးမှာဝိပဿနာရှုလိုက်တယ်အဲ့ဝိပဿနာရှုလိုက်တဲ့အတွက်ကြောင့်ဒါရဟန္တာဖြစ်သွားတယ်ပေါ့။ဘာကိုဝိပဿနာရှုလဲလို့မေးတဲ့အခါကျတော့အဲဒီတိမဒီမပါသေးဘူးထာဂရမကအထာဂရမဘာပဲပါလို့ဝေဒနာဝိခံပိတ်တော့သီလံပစ္စဝါတော့ပဲ။အဲ့ဝေဒနာကိုခွာပြီးတော့သီလကိုစင်ကျင်နေဝိပဿနာကိုရှုတယ်ဒီသုံးချက်ပဲရှိ။အတော်စင်းတို့ကကဒီဝေဒနာကိုခွာတယ်ဆိုတဲ့အပိုင်းနဲ့ဝိပဿနာရှုတယ်ဆိုတဲ့အပိုင်းကိုတော့ဦးဇင်းတို့ဆက်ပြီးတော့နားလည်ဖို့လိုတယ်။နားလည်ဖို့လိုတဲ့အခါကျတော့ဒကာကြီးတွေဒကာမကြီးတွေဒီဒီမာဝကတီကာပေါ့လေမာဝကတီကာမှာအဲဝေဒနာဝိခံပိတ်တော်တိဆိုတာလေးကိုအဲဖွင့်ထားတာရှိတယ်။အဲဘယ်လိုဖွင့်ထားအောင်ဆိုတော့ဝေဒနာဝိခံပိတ်တော်တိဥရုဋ္ဌိဘေဒပစ္စယံဒုက္ခဝေဒနာအမနာတိကာရိနဝီနောတိတဝါဟောဒါကတကု။ဘာပြောလို့လဲဆိုတဲ့အခါကျတော့အဲပေါင်ကျိုးခြင်းတည်းဟူသောအကြောင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒုက္ခဝေဒနာပေါ့ဆင်းရဲခြင်းဝေဒနာပေါ့။အဲတော့ဝေဒနာဆိုတာတော့အမျိုးမျိုးရှိတယ်။ဦးဇင်းတို့ဆိုကြပါစို့တရားအထုတ်နေတဲ့အခါမှာတခါလေတခါကြီးတကမကြီးတွေအခုနခန္ဓာကိုယ်ကနေပြီးတော့နာနာကျင်နာဆိုတဲ့တို့ဝေဒနာမျိုးတွေရှိရပါဘူးအဲ့လိုနာနာကျင်နေဆိုတဲ့ဝေဒနာတွေဆိုရင်တော့ဒါကိုဒုက္ခဝေဒနာလို့အမည်တက်ရတယ်ဒါကဘာဝေဒနာလဲတော့ဒုက္ခဝေဒနာပါဗျာဒါပေမဲ့တရားအထုတ်ခြင်းနဲ့တို့တခါကြီးတကမကြီးတခါလေမှလည်းဒါကြုံရတတ်တယ်တရားအထုတ်နေရင်တခါလေပေါ်ပေါ်ပါပါနဲ့တခါလေတရားကထိုင်လို့ကောင်းပြီးတော့ချမ်းသာနေတာမျိုးတော့တခါကြီးတကမကြီးမကြုံရတတ်ဘူးလားကြုံရတတ်ပါတယ်ဗျာအဲအဲ့ဒါဆိုရင်တော့သူ့ကိုဘာလို့ခေါ်မလဲဆိုတော့ဒုက္ခဝေဒနာဘာဝေဒနာလဲတော့ဒုက္ခဝေဒနာပါဗျာအဲထို့တူပဲကေယျမြတ်ကုဏဇန္တမာပတ်တွေရတဲ့ပုံကိုယ်တွေဆိုတဲ့ထို့တူပေါ့ဇန္တမာပတ်တွေရတဲ့အခါမှာဝင်စားကြတယ်ပဲဆိုရပါစို့အဲဝင်စားနေအဲဇန်ဝင်စားခိုက်မှာပေါ့ဇန်ဝင်စားနေအခိုက်ဇန်ဝင်စားနေတဲ့ခိုက်မှာလဲဦးဇင်းတို့ပထမဇန်ကစားပြီးတော့ဟုတ်အဲသရုတ်တဇန်ပေါ့ပြင်စကားနီးဆိုရင်တော့အဲသရုတ်ကနီးဆိုရင်တော့တတိယဇန်အထိအဲဒါဆိုရင်ဒုက္ခဝေဒနာပါတော့ဒါလည်းပဲချမ်းသာတယ်ပေါ့နော်အဲဒီလိုမျိုးဟိုချမ်းသာမှုတွေဒါကိုတော့ဒုက္ခဝေဒနာခေါ်တယ်အဲ့တော့ဦးဇင်းတို့အဲ့လိုဝေဒနာကိုလည်းနားလည်ရတယ်တခါလေမှဦးဇင်းတို့ကဝေဒနာဆိုတာနာနာကျင်နာလောက်ကိုပဲဝေဒနာလို့ထင်နေဆိုရင်လည်းဒါကမဟုတ်သေးဘူးအဲ့တော့ချမ်းသာခြင်းဒီလည်းဝေဒနာနာကျင်ခြင်းဒီလည်းဝေဒနာလို့ဒီလိုပဲနားလည်ရမယ်ကောင်းပြီအဲ့တော့ဒီမှာကျတော့မထေကြီးကတော့ဘာဝေဒနာခံစားနေရတာလဲဆိုတော့တို့တခါကြီးဒီကမကြီးဘယ်လိုကောက်ချက်ချလို့ရဒုက္ခဝေဒနာရဲ့ဝေဒနာဒုက္ခဝေဒနာဟုတ်ပြီအဲ့တော့စိဉ္ဇရဲ့ဒုက္ခဝေဒနာကိုခံစားနေရတာပဲအဲ့ဒီဝေဒနာကိုဘာလို့လဲဆိုတော့ဝိခံပိတ်တော့ခွာတယ်ဝေဒနာကိုဘာလို့ထားတယ်တော့ဝေဒနာကိုခွာတာပါဗျာအဲ့ဒီဝေဒနာခွာတယ်ဆိုတော့ကိုဒီမှာဘာပြောထားတော့ဆိုတဲ့အခါကျတော့တိကဆရာတော်ကအဲ့တော့ဦးဇင်းတို့ဒီအထာဂရာတို့တိကတို့ဆိုတော့ဟုတ်ရှိတော့လည်းပြောခဲ့တာပေါ့အဲထာဂရာတို့တိကတို့နဲ့ပတ်သက်လို့နည်းနည်းလေးပေါ့ဦးဇင်းတို့ဒီရှင်မဘုဒ္ဓဂေါသကဒီထာဂရာတွေကိုပြုစုတဲ့အခါကျတော့အဲဦးဇင်းတို့ဒီရှင်မဘုဒ္ဓဂေါသအကြောင်းကိုမာဝန္တကျမ်းဆိုတာအဲမာဝန္တကျမ်းထဲမှာတော့ဂါရာ215ကနေစပြီးတော့အဲဂါရာ230လောက်ထိတင်တယ်33လောက်မယ်အဲ့လောက်ထိအဲမှာဂါရာလေးတွေရေးထားတယ်အဲ့ဒါလေးတွေကိုဖတ်ကြည့်တဲ့အခါကျတော့တော်မှဘာပါတော့ဆိုတဲ့အခါကျတော့ဒီရှင်မဘုဒ္ဓဂေါသကဒီထာဂရာတွေကိုရေးတဲ့အခါမှာရှင်ရှိပြီးသားပေါ့ထာဂရာတွေပေါ့သူတော့သူကတိဘာသာနဲ့ကြည်နေတယ်ထာဂရာတွေပေါ့အဲ့ဒီထာဂရာတွေကိုသူကဘာလုပ်လို့လဲဆိုတော့မူတည်ပြီးတော့ဆိုလိုရင်းကတော့ဟိုအဲ့ဒီထာဂရာတွေကိုအခြေတီးပြီးတော့မှီပြီးတော့ပေါ့နော်အဲ့သူကထပ်ပြီးတော့ဒီဟိုစကလုံးအရာအသုံးအနှုံးအရာပဲဒါပေမဲ့သူကဘာလဲဆိုတဲ့အခါကျတော့တရားလည်းမပြည့်ဘူးအနယ်လည်းမပြည့်ဘူးအခြေခံအကြောင်းအရာလည်းမပြည့်ရဘူးဒီသုံးချက်ကိုမူထားတယ်အဲ့တော့ဆိုလိုရင်းဒီအတိတ်ပဲလည်းမပြည့်ရဘူးနောက်တကပုပ်ပတ်အနေနဲ့လည်းပဲမှန်ကန်ရမယ်အ내အတိတ်ပဲအနေနဲ့လည်းပဲ
မှန်ကန်ရမယ်ပေါ့နော်အဲဒီသုံးချက်ကိုမူတည်ပြီးတော့ဒီရှင်မဘုဒ္ဓဂေါတာကဒီထာဂရာဒီကိုဘာသာပြန်တာပဲဒီဘာသာကနေပြီးတော့ဒီဘက်မဂရဘာသာကိုပြန်တာအဲဒါကြောင့်မလို့ဦးဇင်းတို့နောက်တိကာဆိုတာကလည်းပဲထို့တူပဲဒီထာဂရာကိုဘုရားဟောဖို့ဒီပါဠိတော်ထာဂရာဒီနဲ့ချိန်ပြီးတော့ရှေ့ကတနည်းအားဖြင့်တော့ဘုရားလက်ထက်ကဆင်းသက်လာတဲ့ဒီမထေကြီးကြီးကအယူဆပေါ့မထေကြီးတွေရဲ့အယူဆလို့ပြောပြန်တော့လေမထေကြီးတွေကသူတို့အယူဆနေတယ်သူတို့ပြီးတာတော့မဟုတ်ဘူးဒါဘုရားရှင်ကိုယ်တိုင်ကဒါတချို့ဟာတွေကအတိမှန်ပြူပြီးသားဖြစ်တဲ့အတွက်ကြောင့်ဒါဘုရားဟောလို့တောင်းမှပြောလို့ရတယ်အဲ့ဒါမျိုးတွေကိုတခါပြန်ပြီးတော့ဖွင့်ထားတာဖြစ်တယ်ထို့တဲ့ကြောင့်ဒီဒါဂရာတို့ဒီဂါတို့ဆိုတာဒဂါကြီးဒဂမိုင်းတွေဦးဇင်းတို့ကပါဠိတော်လို့ပဲပြောလို့လို့ရှိရင်ဒါဂရာနဲ့ဒီဂါဒီဘုရားဟောမဟုတ်တော့ဘူးလို့ဒီလိုကိုပဲစေတဲ့ကဟိုယူကျင်ကြတာပေါ့နော်တကယ်တော့မဟုတ်ဘူးအမဆိုကြမှာဆိုဦးဇင်းတို့ခုလိုပေါ့စကားလုံးတစ်ခုကိုကိုကနားမလဲလို့ရှိရင်ကိုယ့်ရဲ့တက်ကြွတဲ့ပုံကူနဲ့ဆက်လက်ပြီးတော့ဆွေးနွေးပြီးတော့အဖြေတစ်ခုထုတ်လိုက်သလိုပဲအဲ့လိုပဲဒီမှာလည်းပဲဒီပါဠိတော်ရဲ့အဓိပ္ပာယ်ကိုထာဂရာနားမလဲတဲ့အခါမှာထာဂရာကိုတခါနားမလဲတော့တီဃဆိုတာဒီလိုသွားရလာအဲ့တော့ဒါတွေကတကယ်တော့ဘုရားဟောလို့ဦးဇင်းတို့ဘုရားဟောနဲ့မဆန့်ကျင်တော့တနည်းအားဖြင့်ဘုရားရဲ့ဗုဒ္ဓမြတ်ဘုပေါ့နော်အဖြေရဲ့ဆိုလိုခြင်းကိုအဓိပ္ပာယ်ကိုနားလေတဲ့အရေးရှိအာသူတော်ကောင်းကြီးကနေပြီးတော့ဒါဆုံးဖြတ်ချက်တွေအနေနဲ့ရေးခဲ့တာဒါကြောင့်မလို့အင်မတန်ဟိုအားကိုးစရာကောင်းတယ်လို့လည်းတော့နားလည်ထားရမယ်အဲ့တော့ကောင်းပြီသူကဘာပြောထားတော့ဝေဒနာဝိခံပိတ်တော်ဒီဥဒ္ဓိပေဒပစ္စည်းံဒုက္ခဝေဒနံအမနာတိကာရဏဝိနောတ္တောအဲ့တော့ဒီဒုက္ခဝေဒနာကြီးကပေါင်ကျိုးထားတယ်ဆိုတဲ့အကြောင်းကြောင့်ဖြစ်နေတဲ့ဒီဆင်းရဲဝေဒနာရှိတယ်အဲ့ဆင်းရဲဝေဒနာကိုအမနာတိကာရဏနှလုံးမသွင်းသောအပြင်ဝိနောတ္တောပယ်ဖျောက်ထားတယ်နှလုံးမသွင်းသောအပြင်မလုပ်ထားတာเออเผาะท้าบ่ได้เผียไอ้ตัวดกายนี่ดกมัยเนี่ยเตียอัธุบีဆိုလို့ရှိရင်အကိုကအဲ့စင်းရဲဝေဒနာကြီးတွေကိုဘာလို့ထားရမလဲဆိုတော့ကိုအားထုတ်နေတဲ့ကမ္မထံပေါ်တော့မူတည်တာပေါ့သူညမှာဆိုကိုကသမထကမ္မထံအားထုတ်နေဆိုသမထကမ္မထံကဟိုဘာဘယ်သမထကမ္မထံလဲပေါ့သူညမှာဆိုသမထဆိုတာတဲ့ကိုကအာယုန်တကူတဲ့မှာမှာစိတ်ကအကြရောက်နေရမယ်အဲ့တော့မိမိကဆိုကြပါဆိုအာနာပါနလိုကမ္မထံမျိုးကိုအားထုတ်နေအာနာပါနကမ္မထံရဲ့အာယုန်ဒီဝင်ထွက်လေပဲအဲ့တော့ဝင်ထွက်လေဆိုတဲ့အာယုန်ဒီမိမိရဲ့ကမ္မဋ္ဌာန်းဖြစ်တော့ဝင်ထွက်လေမှာတပါအခြားခြားအာယုန်တွေပေါ်မှာပြောင်းပြောင်းပြီးတော့စိတ်ကိုဟိုလိုက်ပြီးတော့ဟိုရှုပွားနေမယ်ဆိုတခါကြီးဒီကမိုက်ကြီးတမာတိတွေရော့ကြမသွားဘူးလားရော့ကြသွားနေပါလေဗျာတမာတိတွေရော့ကြသွားမှာပဲဒါကြောင့်မလို့ဘာလို့မလုံဆိုတဲ့အခါကျတော့အဲ့ဒီဝင်ထွက်လေကိုရှုနေတဲ့သူတို့ကောင်တယောက်တမထကမ္မဋ္ဌာန်းနေနေရှုရင်အဲ့ဝင်ထွက်လေကိုပဲကြိုးစားပြီးစိတ်ကထားမှာဝေဒနာကိုဘာလို့ထားမှာလဲတော့ဖဲခွာတာဒီအတိုင်းဦးဇင်းပြောမယ်မနာတိကာရီဆိုနှလုံးမသွင်းမထားရမှာဘာလို့ရမှာနှလုံးမသွင်းထားရပါဘူးခင်ဗျာနှလုံးမသွင်းသောအပြင်ဦးဇင်းတို့ကဘာလို့ဆိုတော့ခွာထားရမယ်အဲတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ပယ်ဖျောက်ထားရမယ်အဲ့တော့ဒါကဦးဇင်းတို့ဆိုကြပါစို့ဝင်လက်တွေကိုမှတ်နေတဲ့သူတော်ကောင်းတယောက်ကနာနာကျင်နာဘောလာတယ်နာနာကျင်နာဘောလာရင်အဲနာနာကျင်နာကိုနှလုံးသွင်းနေမယ်ဆိုခဲ့ရင်တော့စိတ်ကဘယ်ကိုပဲရောက်နေမလဲအဲနာနာကျင်နာပဲရောက်နေမှာပဲမိမိရဲ့ကမ္မထအာယုံပေါ်မှာစိတ်ရှိပါဦးမလားမရှိတော့ပါခင်ဗျာမရှိတော့ဘူးဒီတော့ကိုကဘယ်ကိုပဲအာယုံကပြုထားမယ်ဆိုတော့ဒီဝင်ရင်ထွက်လေတည်ဥတော်ကမ္မထအာယုံမှာပဲစိတ်ကလေးကိုတဆိုင်မမှတ်ထားမယ်နာနာကျင်နာတွေမောလာတယ်အဲ့နာနာကျင်နာတွေကိုကတက်နိုင်သလားဟိုနှလုံးမသွင်းရဘူးနှလုံးမသွင်းမဲနဲ့ဒါပယ်ခွာထားရမယ်တနည်းအားဖြင့်ပယ်ဖျောက်ထားရမယ်ပေါ့အဲ့တော့နှလုံးမသွင်းဘဲနဲ့ဆိုတဲ့ဟာကတော့ခုတော့ရှိတာပေါ့ဟိုတခါလေးမှာဝေဒနာသိပ်ပြင်းထန်တာမျိုးရှိတယ်။ဝေဒနာကသိပ်ပြင်းထန်လို့ဝင်လေတွက်လေလူကမ္မထမျိုးပေါ့မိမိဆိုင်ရာဆိုင်ရာပေါ့သမဏကမ္မထတွေအာထုံနေလို့ပဲဖြစ်ဖြစ်အဒီကမ္မထအယုံကိုဘလုံးမစိတ်ကပြန်တည်ထားလို့မရအောင်နာနာကျင်နာကသိပ်ပြီးတော့ပြင်းထန်လာ။ဒါဆိုရင်တော့မလိုရမလို့ကိုကသမထလုံနေတာလေ။သမထလုံတဲ့အတွက်ကြောင့်ဒီသမထကမ္မထကိုမှနှလုံးသွင်းလို့မရတော့ဘူးဆိုတော့ဒကာကြီးတွေကမိုက်တွေဘာလို့လဲဆိုတော့ရိယာပုတ်တော်ဖြစ်လိုက်ပြီတော့ဘာကိုဖြစ်ရမလဲ။အရိယာပုတ်ကိုဖြစ်ရပါမယ်ခင်ဗျာ။ရိယာပုတ်ကိုဖြစ်ဆိုတာလေဒီနေ့မှာရိယာပုတ်ကလေးပြောင်းပြီးတော့အဲ့ပြောင်းတဲ့အချိန်မှာလည်းတက်နိုင်တဲ့လောက်ဒီဝင်လေထွက်လေတည်ဥတော်ကိုယ့်ရဲ့ကမ္မထာအာယုံပေါ့ကတိုင်းအားထုတ်နေတဲ့ကတိုင်းကိုတက်နိုင်တဲ့လောက်ကလည်းတတိလေးကိုမလွတ်တက်နိုင်တဲ့လောက်ကလေးတတိလေးကပ်ပြီးတော့မှရိယာပုတ်ကိုပြောင်းလိုက်ရိယာပုတ်ကလေးပြောင်းလိုက်လို့နာနာကျင်နာလေးတွေပျောက်သွားပြီးဆိုဆက်ပြီးကိုယ်တက်မှတ်ဒီလိုသွားရမှာမထေမြတ်ကြီးကတော့ဘာလို့လဲဝိပဿနာကိုသူကကူးနေပြီးဆိုသူကတမထာပိုင်းကိုလည်းအနည်းဆုံးဥပ္ပဆရာသမာဓိပေါ့လေအဲသူ့လိုရှိလေပဲဟိုဇန်ဘင်းကြီးနေရတဲ့ဒီတောင်ကရှုပွားသုံးသပ်ပြီးသားဖြစ်နေမှာဖြစ်နေတဲ့အတွက်ကြောင့်ကိုဝိပဿနာကို तू ကသွားနေတဲ့အခါကျတော့ဝိပဿနာမှာ तू ဒီရုပ်ကိုရှုမလားနာမ်ကိုရှုမလားပေါ့နော်အဲခန္ဓာ၅ပါးနေနဲ့ရှုနေသလားယုံနာနှစ်ပါးနေနဲ့ရှုနေသလားဆိုတာတော့ဦးဇင်းတို့ဒီထက်မှမပါပေမဲ့သေချာတာကတော့ तू ဒီအဲ့ဒီနာကျင်မှုဝေဒနာကိုတော့ तू ဘာလုပ်ထားတော့ခွာထားတယ်နာကျင်မှုဝေဒနာကိုဘာလုပ်ထားနာကျင်မှုဝေဒနာကိုခွာထားပါတယ်ခင်ဗျာ
ခွာထားတယ်ဆိုတဲ့ဒကာကြီးတွေထပ်ပြောမယ်မှတ်မိအောင်ပေါ့လေစကားလုံးလေးကိုဒီနေရာမှာထပ်ခါသုံးမယ်ခွာထားတယ်ဆိုတာနှလုံးမသွင်းသောအားဖြင့်ဘလို့အားဖြင့်နှလုံးမသွင်းတော့အားဖြင့်အဲနှလုံးမသွင်းသောအားဖြင့်အဲ့တော့ဝေဒနာကိုနှလုံးမသွင်းဘူးခွာထားတယ်ဆိုတာဘာပြောတယ်ဆိုတော့အဲ့နာကျင်မှုဝေဒနာကြီးပေါင်ကျိုးလို့ဖြစ်နေတဲ့ဝေဒနာကြီးကိုနှလုံးမသွင်းဘူးလို့ဒီလိုနားလည်ထားရမှာအဲ့နှလုံးမသွင်းမဲနဲ့ကိုပဲဝိပဿနာကမ္မဋ္ဌာန်းဝိပဿနာအာယုံကိုဆက်ပြီးရောဝါများနေတာအဲ့တော့ဝိပဿနာကဆိုကြပါစို့ရုပ်ကိုရှုနေရင်လေသူအဲ့ဒီရုပ်တရားတွေကအနိစ္စချက်ဒုက္ခချက်အနတ္တချက်ကိုရှုမှာပေါ့အနန္တရားကိုရှုနေရင်အနန္တရားတွေကအနိစ္စချက်ဒုက္ခချက်အနတ္တချက်ကိုဒီလိုရှုနေမှာအဲ့လိုရှုနေရင်လည်းပဲဒါရင့်ကျက်တဲ့ဝိပဿနာဉာဏ်တွေရဲ့အဆုံးမှာဒါမဉ္ဇဉ်ဘူဉ္ဇဉ်စိုက်တယ်လို့ဒီလိုနားလည်ရမှာသို့တော့ဦးဇင်းတို့ဒါကရှုွက်ကိုခက်ချင်းချင်းပြောလိုက်တာပေါ့နော်တကယ်ရှုရင်တော့ဒကာကြီးဒကာမကြီးသူကတော့ဒီဝိပဿနာကိုရှေ့ကပြောခဲ့သလိုပေါ့ဒီမထေရ်မြတ်ကြီးကကအကြောင်းကိုဦးဇင်းတို့ပြန်ကြည့်ကြည့်ရင်ဒါတော်တဲ့မှာဒကာတဲ့အတရားအထုတ်နေရတယ်ဘလောက်ကျန်သွားပြီဆိုတာလေဦးဇင်းတို့ဇာလဲမတိတိကျကျမပါဘူးတေချာတော့ဒီအမျိုးသမီးကဒီစည်းတင်ဥစ္စာတွေကိုဒီတိတ်တပေါ့နော်တထေသာဘဝကတိတ်တပေါ့မရှိတော့ဘူးဆိုတဲ့ကသူကဒီစည်းတင်ဥစ္စာတွေကိုသုံးဆောင်နေတာဒီပုံရတော့တကကြီးတွေထွက်သွားလို့တလားလောက်နေတော့တော်ကြီးသေးချောင်းကြံချင်မှကြံမှာဒါအချိန်ကကာလအပြည့်နဲ့ဦးဇင်းတို့တော်တော်လေးကိုကြားနေတာကြားနေရတဲ့ကြောင့်သူဒီမထေမြတ်ကြီးတွေတောထဲမှာဒီတရားကိုအားထုတ်နေတာကအာမဉဏ်ဖူဉဏ်တော့မဆိုင်သေးတာဒါဦးဇင်းတို့ဝိပဿနာဉာဏ်ဤအနေနဲ့ကတော့ဒါရုပ်ဒီဉာဏ်ကိုသိမ့်ကြည့်ပြီးတော့ဝိပဿနာရှုတဲ့အပိုင်းမှာတော့တော်တော်ကိုတကရဲအကျင်းနေပြီလို့ဒီလိုပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ကိုယ်ပေါင်ကိုတကရဲခါကြီးဒကမကြီးတွေရိုက်ချိုးပြီးတော့ဒါအာမခံပေးရတယ်ဆိုတဲ့တတ္တိကိုကဒီတရားဓမ္မအပေါ်မှာသူကယုံကြည်ချက်ဒီတခါကြီးဒီကမကြီးတော်တော်ကြီးကိုအားကောင်းနေပြီလို့ပြောလို့မရဘူးလားပြောလို့ရပါတယ်ခင်ဗျာပြောလို့ရနေတာပဲခင်ဗျာဒီကမကြီးညုံငယ်ဆိုကနာစီးတဲ့ဥစ္စာကိုဒီအနေနဲ့တောင်ကြည့်မယ်ဆိုစီးတဲ့ဥစ္စာစွန့်ဖို့ဆိုတာလည်းမလွယ်ဘူးဟောစီးတဲ့ဥစ္စာစွန့်နိုင်အောင်တော့အသက်ဘေးနဲ့တွေ့လာလို့ရှိဒီကလည်းကိုယ့်ကိုအဲ့လိုမျိုးတခါကြီးရင်းပြီးတော့တခါတေကာမတေကောဆိုတခါကြီးဒီအသက်နဲ့ရင်းပြီးတော့လုံနိုင်မလားဆိုတော့တကယ်စဉ်းစားကြည့်ဒီကကြီးဒီမကြီးလွယ်ပါမလားမလွယ်ပါဗျာဒါကြောင့်တကယ်လေးယောဂီတွေရှိတယ်အာတရားလာအားထုတ်တယ်အာတလနေမယ်တနှစ်နေမယ်နော်တချို့တော့လဲရာသက်ပံပေါ့လေရာသက်ပံတချို့တော့ကဆုံးဖြတ်ထားတာအေးနေကြည့်ပေါ့လေဆိုပြီးတော့ပြီးတော့ဘာဖြစ်တော့ကျမကြီးမကောင်းလို့စီးလေးခဏတော့ပြန်စီအောင်မှာဟုတ်လားစီးလေးခဏပြန်အောင်မှာဆိုတော့တော့အထွက်ကောင်းတာပေါ့နော်အထွက်ကောင်းလာစီးလေးခဏပြန်စီအောင်ပဲဆိုပြီးတော့ပြောထွက်သွားတာပေါ်လာတော့ပေါ်လာသေးလားပေါ်မလာတော့ပါခင်ဗျာပေါ်မလာတော့အဲ့လိုဒီကံကြောင့်မလို့ဒကာကြီးဒကာမကြီးဒီမှာကြည့်ကြည့်ပေါ့ဒီမထေမြတ်ကြီးကဒီဇတ်တုတ်ကိုဦးဇင်းတို့ကအသေးသေးချာလေးလိမ့်ပက်လဲအောင်ကြည့်တတ်ဖို့လိုတယ်အဲ့တော့သူဒီခုနလိုပေါ့အဲကိုပေါင်ကိုကိုရိုက်ချိုးပြီးတော့အာမခံပေးနိုင်နေဆိုတဲ့ကိုကသူဒီတရားဓမ္မတွေကိုဒကာကြီးတကယ်ကိုလေးလေးနက်နက်နဲ့ဒကာတဲ့ထဲထဲဝင်နေရှုပွားသုံးသပ်ပြီးသားဖြစ်တယ်နောက်သူကဒီတရားဓမ္မတွေပေါ်မှာယုံကြည်ချက်အားတည်လဲပဲတိတ်ပြီးကောင်းတယ်ယုံကြည်ချက်အားကောင်းလဲဆိုတာကလည်းဘာမှအမထုတ်ပဲနဲ့ဒကာကြီးဒကာမကြီးတရားတရားကအားကောင်းလာဖို့ဆိုတာလွယ်ပါမလားမလွယ်ပါဗျာမလွယ်ဘူးနောက်ဆုံးမှာဦးဇင်းတို့ကဟိုတကယ့်ကိုပစ္စယပရိကညံလောက်ကိုရပြီးသားဖြစ်နေလို့ဒါဒီညံကပေါ့နော်ဒီတရားတရားကအားကောင်းတာရဟန္တာတတ်တာလို့ကမ္မပလတတ်တာလို့အားကောင်းတယ်လို့ဦးဇင်းတို့ဟိုတုန်းကဟောခဲ့ဘူးလေဒါကြောင့်မလို့ဒီမှာမထေကြီးတည်တယ်ကြောင့်မလို့ဝိပဿနာကိုလည်းတော်တော်ကိုတကားလေကြည်ကြည်ညံ့ညံ့နဲ့ရှုပွားပြီးသားဖြစ်တဲ့မထေကြီးဖြစ်တယ်အခုနောက်ဆုံးအခြေအနေမှာလည်းပဲဒါဒီဝေဒနာကိုသူနှလုံးမသွင်းတော့ဘူးဆိုတာဒါတကကြီးတကမကြီးတည်းဒါအင်မတန်အားရစရာကောင်းတဲ့အခြေအနေတစ်ခုကိုသူကရောက်နေတာပဲအဲ့ဒါကိုယနေ့တကတို့တကကြီးတကမကြီးတည်းအဲ့ဒါကိုကိုကသွားပြီးတော့စီးတဲ့ဥစ္စာလေးလည်းမစွန့်နိုင်ဘူးဟမ်နောက်တကအင်ညာတီတောင်လူပုံကိုလည်းမစွန့်နိုင်ဘူးအဲ့ဒါပေမဲ့တရားလေးအားထုတ်ပြီးတော့ပေါ်လာတဲ့ဝေဒနာလေးကိုတခါကြီးတကမကြီးတွေအဲ့ဒါကလည်းပရမတ်နဲ့ပညာမကွဲသေးပဲနဲ့အဲဝိသနာပြုခြင်းနဲ့ဆိုတခါကြီးတကမကြီးတွေဒီမထေရ်ကြီးဝိထုတွေကလို့မဉ္ဇဉ်ဘုံဉာဏ်ဆိုင်ဖို့ကတော့အမိုးနဲ့မြေပမာအလွန်ဝေးနေအောင်ပါပဲဟုတ်ပလားမိုးနဲ့မြေပမာအလွန်ဝေးနေအောင်ပါဒါကြောင့်မလို့ပြောချင်တာကအဲ့တော့ဒီသမထဉာဏ်နဲ့စပြီးတော့ဟုတ်အထက်ပိုင်းဝိပဿနာဉာဏ်လေးကိုမရခင်မှာကိုကဒီရုပ်တရားတွေကိုယူပြီးသားဖြစ်နေရမယ်ဆိုတာကိုတော့တို့တကကြီးဒီမကြီးနားလည်ထားဖို့လိုတယ်အဲနားလည်ထားပြီးမှဒီဝိပဿနာကိုကုရမယ်နောက်တစ်ခုဒီမှာဦးစင်းကအဆုံးသတ်တော့ဒီမထေကြီးဒီဘာဖြစ်သွားတော့ဆိုတော့ဒါအာယုံမတက်ခင်မှာပဲဘာဖြစ်သွားတော့ယံကိလေသာအာသောကုန်ကန်းနဲ့ဒါယန္တာဖြစ်သွားတယ်အဲ့တော့ကိလေသာအာသောကုန်ကန်းနဲ့ယန္တာဖြစ်သွားတယ်ဆိုတဲ့အခါကျတော့ဒါကြောင့်မလို့ဦးစင်းတို့တခါတလေမှာလူမိုက်တွေရဲ့
တိုက်ခိုက်မှုတွေဒီလူလိမ္မာပညာရှိတွေအတွက်တော့တခါကြီးတွေကပို့ပြီးတော့ရင့်ကျက်ဖို့ရန်အကြောင်းမဖြစ်ဘူးလားရင်ကျက်ဖို့ရအကြောင်းဖြစ်ပါတယ်ဗျာ။ကိုဒီမှာဆိုလို့ရှိရင်တခါလေဒီဟိုညီလို့သူနဲ့သူ့ရဲ့အမျိုးသမီးကတခါလေရုပ်မာမှုတွေကတနည်းအားဖြင့်ကောက်ကျစ်မှုတွေကရက်စက်မှုတွေကဟိုဘက်ကဓမ္မသိဉာဏ်ရှိတဲ့တိဋ္ဌမထေရကြီးအတွက်တော့တခါကြီးတွေကပို့ပြီးတော့မြန်မြန်ဆန်ဆန်ရန်နာဖြစ်ဖို့ရန်အကြောင်းမဖြစ်ဘူးလားအကြောင်းဖြစ်နေပါတယ်ခင်ဗျာတပတ်သူဆိုရင်တော့မပဲအချိန်ကရသေးတာပဲဆိုဝိရိယလေးရတခါတည်းချက်လူဆိုတာရှိရလေအချိန်နဲ့ရတယ်ဆိုတဲ့ခါကျတော့ဝိရိယလေးရဘာဖြစ်တော့ရောကြနေပါတယ်ခင်ဗျာရောကြနေတာပဲအလားဦးစင်းဟိုတခါကြီးတယောက်ကတော့မကြမကြလှမ်းပြောတယ်ပြီးခဲ့တဲ့ဟိုအတုံးကဦးစင်းတို့ကျေးဇူးတော်ရှင်ဖောက်စရာတော့မွေးနေ့ပေါ့လေအသက်80မွေးနေ့ဆိုတဲ့ခါကျတော့အလားတခါကြီးကပြောတယ်ဆရာတော်ပြောလို့ဆရာတော်ကြီးကလည်းအသက်ကကြီးပြီတဲ့အလားတောင်ဝေကရအောင်မှာသူကလည်းပြောတာအာဒီပြုလို့လေဆရာတော်ကြီးရှိတော့ဆရာတော်ကြီးရှိတော့မှာစူးစမ်းပြီးတော့တခါလေတရားဓမ္မတွေကိုအားထုတ်မှာဆိုလို့ရင်ပြောနေတာဗာလဲလို့ဆိုတဲ့အခါကျတော့တခါလေမှာကိုယ့်ကိုငယ်တယ်လို့ထင်တယ်တနည်းအားဖြင့်ငါချက်ချင်းမသိနိုင်သေးပါဘူးလို့သိလို့ရှိရင်တခါကြီးတို့မှာဝရိယအားကဘာဖြစ်နေသေးတော့ပြောနေသေးတာပြောနေသေးတာအဲဒါပေမဲ့အခုလို့ပေါ့ဒါလေဒီအခြေအနေပဲငါရတော့လေဆိုတဲ့အခါကျတော့မထီးမြန်မြန်ဆန်ဆန်နဲ့ပို့ပြီးတော့တခါလေအားထုတ်ပြသွားတယ်ပို့ပြီးအားဆိုင်နိုင်ခဲ့တယ်ပေါ့ပိုးပြီးအားစားနိုင်ခဲ့တဲ့တို့ကြောင့်ပိုးပြီးရင့်ကျက်လာတယ်မြန်မြန်ဆန်ဆန်ဘာဖြစ်သွားတော့ပိုးပြီးတော့ရင့်ကျက်လာတယ်ဒါကတော့အစိုးရရအကောင်ပေါ့ဒါကြောင့်မလို့တခါတည်းမှာလောကမှာလည်းပဲတချို့အခြေအနေတွေဒီဟိုစိုးရာမှန်ပေမဲ့ပိုးပြီးတော့မြန်မြန်ဆန်ဆန်ရင့်ကျက်ဖို့ရန်အကြောင်းတော့မဖြစ်ဘူးလားဆိုတော့ဖြစ်ပါတယ်ခင်ဗျာမြန်မြန်ဆန်ဆန်ရင့်ကျက်ဖို့ရန်အကြောင်းဖြစ်တယ်ဒါကြောင့်မလို့ခုမထေမြတ်ကြီးကတော့အဲ့ဝေဒနာကိုခွာပြီးတော့အဲ့ဒါဝိပဿနာကိုဆက်လက်ပြီးတော့ပွားများအားထုတ်နိုင်တဲ့အတွက်ကြောင့်လာရင်းကျက်တဲ့ဝိပဿနာဉာဏ်၄ရဲ့အဆုံးမှာမဉဏ်ဘူဉဏ်ဆိုင်ပြီးတော့ကျွတ်တန်းဝင်ခဲ့တယ်ဆိုတဲ့ဒီတုံးကိုနှလုံးမူပြီးတော့ဒုဒကကြီးတွေဒကမကြီးတွေမိမိတို့ရဲ့ပစ္စုပန်ဘဝမှာလဲအဲ့လိုမျိုးပေါ့နံပါတ်1ဓမ္မအသိဉာဏ်ရှိအောင်ကြိုးစားရမယ်ဓမ္မအသိဉာဏ်ရှိရင်ဒကကြီးတွေကဒကလည်းအခြေအနေတိုင်းမှာစွန့်လွတ်ဖို့ရန်လဲဝင်မလေးဘူးဓမ္မအသိဉာဏ်နည်းနေသေးမြတ်တော့ဒကကြီးတွေဒကမကြီးတွေလိုလိုနဲ့စွန့်လွတ်နိုင်ပါမလားမစလို့နိုင်ပါဗျာမစလို့နိုင်ဘူးအတို့တူပဲအဲ့ဒါကဒီတရားဓမ္မဘက်မှာပဲမဟုတ်လောကီရေယာမှာလည်းအတို့တူပဲတကယ်ကြီးဒီကမကြီးတစ်ခါလေးမှစွန့်လွတ်မှပို့ပြီးတော့ဟိုချမ်းသာနိုင်တဲ့အကြောင်းအရာတွေရှိတယ်အဲအဲ့ဒါကိုလည်းကိုကဓမ္မတိညာနည်းနေမစွန့်လွတ်နိုင်ဘူးတွယ်ကပ်ပြီးတော့တွဲထားဦးမယ်ဆိုလို့ရှိရင်တော့အာဒုက္ခတွေနဲ့ကပို့ပို့ပြီးတော့ဒုက္ခတွေကပတ်လည်ဝိုင်းနေမှာပဲဒါကြောင့်မလို့လောကီရေယာမှာလည်းပဲဓမ္မတိညာရှိအောင်ကြိုးစားထားခြင်းဒီမိမိတို့ရဲ့နေ့စဉ်ဘဝမှာလည်းပဲနေရှင်ဘုရားမှာလည်းအီချမ်းစွာနေနိုင်ဖို့ရန်ချမ်းသာဖို့ရန်အကြောင်းပဲအဲထို့တူပဲထိုဓမ္မအတိထိုဓမ္မအတိဒီပင်မိမိတို့ရဲ့အခြေအနေကိုစွန့်လွတ်နိုင်ဖို့ရန်လည်းပဲအထောက်ပြုမှာဖြစ်လို့နောက်ဆုံးမှာတော့တကယ်တရားဓမ္မနဲ့ကြိုတန်းဝင်ရေးအတွက်လည်းပဲမိမိတို့ကတကယ်ကိုဒါအသက်နဲ့ခန္ဓာကိုဗราဏမထားပဲကြည်ညံကြိုးကုပ်နိုင်တဲ့အတိဒီဓမ္မအတိဉာဏ်လေးကပဲတွန်းဖို့မှာဖြစ်တယ်တို့အတွက်ကြောင့်ကိုစီဒီမထေကြီးရဲ့ထုံးကိုနှလုံးမူရေးအရာဝိပဿနာကဲ့သဘောကိုလည်းကြာကြာနာနာသဘောကြနားလည်ပြီးတော့ထိုရင့်ကျက်အပ်တဲ့ဝိပဿနာဉာဏ်ဓမ္မအသိဉာဏ်ဤရအောင်ကိုစီကြိုးစားနိုင်ကြကုန်ရသတည်းသာဓုသာဓုသာဓုပါဗျာ